အားလုံးပဲမင်္ဂလာပါ Magic School Channel လေးရနဲ့ပရိသတ်တွေကိုနှီးထွေးစွာနဲ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီ Channel လေးရနဲ့ပရိသတ်တွေစိတ်ဝင်စားမဲ့ဇလန်းကောင်းများများစွာကိုနေ့စဉ်တင်ဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်ချင်းနားဆင်ရမယ့်ဇလန်းလေးရတော့စာရေးဆရာရဲ့ညက်တီစာရေးသားထားတဲ့နတ်သမီးရုပ်ထုအရှုပ်တော်ပုံဇလန်းအပိုင်းနဲ့စသိမ်းပိုင်းကိုပရိသတ်ကြီးကဆက်လက်နားဆင်ရမှာဖြစ်ပါတယ်ဇလန်းလေးကိုမတင်ဆက်ခင်မှာဒီ Channel လေးကိုလာဆက်ခရလောက်ထားပေးဖို့တောင်းဆိုပါစီရှင်ကျေးဇူးတင်ပါတယ်ရှင်ဖြည်းဖြည်းမောင်းအိုင်ပီဖြည်းဖြည်းဒေစီတို့သားမိဘာမှမဖြစ်ဘူးလို့သိနေပြီပဲမော်တော်ကားလေးပါကိုတဆုံးထီအောင်နင်းနေတဲ့ကျွန်ုပ်ကိုဘေးမှာထန်လိုက်လာတော့ကိုဘတောင်ကဒရိပ်ပေးနေတယ်ကိုဘတောင်ဘယ်လိုပဲပြောပြောကျွန်ုပ်ရဲ့နားကြားတစ်ချက်မကြားတစ်ချက်စိတ်စောအဟုန်ကအိမ်မှာကျန်နေခဲ့တဲ့ဇနီးဖြစ်သူနဲ့တမီးလေးစီကိုပဲရောက်နေတယ်ဒါကြောင့်မော်တော်ကားကိုသာအလင်းစလုံးမောင်းနေလိုက်တယ်။ကျွန်ုပ်ရဲ့အိမ်ရှိကိုရောက်တော့ခြံဝင်းတကားကပွင့်နေပြီ။ခြံထဲမှာလည်းဘိုးတထောင်ဂတ်ထဏာပလိတ်တချို့တွေ့လိုက်ရတယ်။ကိုကိုမော်တော်ကားကိုအိမ်ရှိစင်ဝေအောင်ရက်ကစားပဲရှိသေးတယ်။ကျွန်ုပ်ကိုမြင်တာနဲ့အိမ်ထဲကဇနီးဖြစ်သူနဲ့သမီးလေးတို့အော်ဟစ်ပြီးပြေးထွက်လာခဲ့ကြတယ်။ကျွန်ုပ်လည်းကားပေါ်ကနေအလင်းမြက်ဆင်းပြီးအသားတွေတဆက်ဆက်တုန်ရင်နေတဲ့သမီးလေးကိုပွေ့ချလိုက်တယ်။သမီးလေးကစင်နှလုံးမချမ်းမြေ့စရာမြင်ဝင်းကိုမြင်လိုက်ရလို့ထင်တယ်။ကြောက်စိတ်ကြောင့်နှခမ်းနေတော့ပြာနှံ့နေတယ်။ဒါအတူနှုတ်ကနေလဲ။တရေကြီးတရေကြီးလို့ခေါင်းကရန်အော်ဟစ်နေတယ်။ကျွန်ုပ်လည်းတမီးလေးကိုချော့မြူလိုက်ပြီးနောက်ကျွန်ုပ်ဘေးမှာရက်ပြီးတသိမ့်သိမ့်ရှန့်ငုံနေတဲ့ဇနီးချော့လေးရဲ့ပခုံးကိုတိုင်းငါဖတ်ပြီး။မကြောက်နဲ့တော့ဒီစီ။ကိုကိုရောက်လာပြီပဲ။မကြောက်နဲ့တော့နော်။ကိုသိမ့်ဖေခေါ်တန်းချောင်းကြည့်လိုက်တော့အိမ်ထဲကနေထွက်လာတဲ့ဘိုးတထောင်ဌာနအုပ်ကိုကြော်ငိမ့်နဲ့မြို့ပြပလိတ်အဖွဲ့ဌာနအုပ်ကိုခင်မောင်ကြီးတို့ကိုတွေ့လိုက်ရတယ်။မြို့ပြပလိတ်အဖွဲ့ဌာနအုပ်ကိုခင်မောင်ကြီးဟာမြို့ရဲအလောင်းကိစ္စနဲ့ပတ်သက်လို့ကျွန်ုပ်ကိုတခုခုပြောချင်နေပုံရတယ်။အဲ့ဒီအချိန်မှာပဲရှေ့ရောက်ဦးဆောင်ထွက်လာတဲ့ကိုကြော်ငိမ့်ကကျွန်ုပ်ကိုကျုပ်တို့ကိုသိန်းဖေကိုစောင့်နေတာအလောင်းကိုတစ်ချက်ကြည့်မလားကျုပ်တို့တော့ကြည့်ပြီးပါပြီ။ဟုတ်ကဲ့အဲ့ဒီနောက်ဇနီးဖြစ်သူနဲ့တမီးကိုအိရှိမှာပဲအဆောင်ပလိတ်တချို့နဲ့ထားရိုက်ခဲ့ပြီးကျွန်တော်ကိုပါတောင်းတဲ့ပလိတ်အရာရှိတွေကတော့အလောင်းကိုကြည့်ဖို့အိမ်ထဲကိုဝင်လာခဲ့ကြတယ်။အိမ်ပေါ်ဝရောက်တာနဲ့သွေးညင်နဲ့ပြင်းပြင်းကကျွန်ုပ်ကိုစီးချွတ်နေတယ်။အဲ့ဒီသွေးညင်နဲ့ကမခံမရနိုင်အောင်နန်းဆောင်လုံးပေမဲ့လေကျွန်တော်ဂယုမဆိုင်အောင်လူသေးအလောင်းနဲ့ဗီဒီယိုကြီးကိုသာတွေ့ချင်စဲပြင်းပြနေတဲ့အတွက်အိမ်ထဲစီခက်မြက်မြက်တွတ်တွတ်ပဲဝင်ခဲ့လိုက်တယ်။ညနာမှာအမားရုပ်ကက်လက်ဖြတ်နဲ့ IBA ဒီကောင်စအောင်များလားတေချာကြည့်ပါအောင်ဒီလိုထဲမှာခန္ဓာကိုယ်အပေါ်ပိုင်းဗလာချင်းလုံးသွေးအလေးလေးနဲ့တင်နေတဲ့အလောင်းကိုကြည့်ရင်ကိုပါသားတယောက်အော်တကြီးရေရွတ်လိုက်တယ်အဲ့ဒီခါကျွန်ုပ်လည်းပလဲယုံကြည်ဓာတ်ပုံမှတ်တမ်းဌာနကပေးပို့ထားတဲ့စအောင်ရဲ့ဓာတ်ပုံကိုလောလောလတ်လတ်ပဲမြင်မှုထားလို့ဟုတ်တယ်ကိုပါသားဒီကောင်စအောင်မယ်အဲ့လိုဖြစ်ရင်ကျွန်ုပ်ဟာဆန်အောင်ရဲ့အလောင်းကိုတေချာကြည့်လိုက်တယ်။လူသက်သမားကအလောင်းရဲ့ဝက်ဘက်ရေအုံကိုဓာတ်နဲ့ဆင့်ကထိုးပြီးတတ်ထားတာ။အဲ့ဒီထံရကလွဲလို့ကျင်းတဲ့ဒဏ်ရာမရှိ။ကိုပါတောင်းကတခြားနေရာတွေမှာလည်းဒဏ်ရာမရှိဘူး။ပြီးတော့ရုံးရင်ဆန်ခတ်အနေအထားမျိုးမတွေ့ရဘူး။အရင်နဲ့တော့ရတယ်အိုင်ပြီ။ကြည့်ရတာအရင်မူးပြီးအိတ်နေတော့ဓာတ်နဲ့ထွက်တတ်ထားပုံရတယ်။ကျွန်တော်လည်းခေါင်းငိမ့်ပြလိုက်တယ်။ကျွန်ုပ်နဲ့ကိုပါတောင်းအလောင်းကိုစစ်စစ်ကြည့်နေတဲ့အချိန်မှာပဲဌာနအုပ်ကိုခင်မောင်ကြီးကကျွန်ုပ်ကိုဆရာလို့ခေါ်လို့လှည့်ကြည့်လိုက်တော့သူဟာအလောင်းထည့်ထားတဲ့ဗီဒီယိုအတွင်းထဲမှာရှိတဲ့အန်ဆွဲကိုလက်ညှိုးထိုးပြပြီဒါအဲ့ဒီအန်ဆွဲတွေကတွေ့တာကျွန်ုပ်လည်းစာရွက်ကိုယူပြီးဖြန့်ကဖတ်ကြည့်တော့ဆရာနေစောင်းတော့ကြော်များခင်ဗျားတို့ထင်တယ်လို့ဒီကစားပွဲကမပြီးသေးဘူးနတ်သမီးရုတ်ထုပါရှင်အဲ့ဒီစာကိုဖတ်ပြီးတာနဲ့ကျွန်ုပ်ရဲ့စိတ်ထဲမှာလေးလံသွားတယ်။စာရဲကအတိုင်းဆိုပလိတ်တီကိုတက်တဲ့သူကကျွန်ုပ်တို့ထင်တယ်လို့စောင့်အောင်မဟုတ်တော့ပဲတခြားသူတယောက်ဖြစ်နေပြီ။ကျွန်ုပ်လိုပဲကိုပါတောင်းလိုက်အဲ့ဒီစာကိုဖတ်ပြီးနောက်စိတ်ရှုပ်ထွေးသွားတယ်။အမှုကပို့ပြီးရှုပ်ထွေးတော့မယ်ထင်ရဲ့။အခုလူသက်သမားဟာကျုပ်တို့စုံနောက်တွေကိုပါစိန်ခေါ်လာပြီ။ကျုပ်ကိုသိန်းဖေရဲ့အမျိုးသမီးကိုမင်းမြန်းထားတယ်။ဒီနေ့နေ့လယ်2နာရီလောက်မှာဘုံဘေးဘာမှကုမ္ပဏီတစိုက်တက်ဆင်ထားတဲ့ကားတစ်စီးရောက်လာတယ်တဲ့
ကားပေါ်နဲ့ကုမ္ပဏီဝတ်ဆောင်ဝတ်ဆင်ထားတဲ့အမျိုးသမီးငယ်တူဆင်းလာပြီ။ဒီအိမ်က IB သိမ့်ဖရဲ့အိမ်ဟုတ်မဟုတ်ဟုတ်တယ်ဆိုရင်လေဘီယိုမှားထားလို့လာပို့တဲ့အကြောင်းဘယ်နေရာမှာထားရမလဲ။သူတို့ရဲ့အလုပ်သမားတွေနဲ့တည့်ပေးမယ့်အကြောင်းပြောလာတယ်။အဲ့ဒါကိုသိမ့်ဖရဲ့အမျိုးသမီးကဗီဒီယိုလောလောဆယ်ဧကန်းမှာပဲထားခဲ့ပါကိုသိမ့်ဖေပြန်လာမှထားမဲ့နေရာကိုစီစဉ်လိုက်မယ်ဆိုပြီးပြောလိုက်တယ်တဲ့နောက်တော့အလုံသမား၃ယောက်ကဗီဒီယိုမှပြီးဧကန်းနဲ့ကိုပို့ပြီးတော့အဲ့ဒီကားနဲ့ပဲပြန်သွားကြတာတဲ့သူတို့ပြန်သွားမှကိုသိမ့်ဖေရဲ့အမျိုးသမီးကကလေးကိုခေါ်ပြီးဗီဒီယိုကိုတားမင်းနေရာဖွင့်ကြည့်ကြတယ်တဲ့အဲ့ဒီထဲမှာပဲအသက်ခံထားရတဲ့လူတစ်ယောက်ရဲ့အလောင်းကိုဗီဒီယိုထဲမှာတွေ့လိုက်ကြရတယ်လို့ပြောပါတယ်ဒါကြောင့်ကျုပ်စီကစာချင်းတစ်ယောက်ကိုဘုံဘေးဘာမှအယောင်ပြခါမန်နေဂျာစီလှုပ်ပြီးကိုသိန်းဖေဗီရိုမှားထားတာရှင်းမရှင်းမြင်ကြည့်တော့မှားယူထားတဲ့အကြောင်းဒါပေမဲ့ကိုသိန်းဖေမှားယူထားတဲ့စပိန်ကျွန်းဗီရိုကလက်တလုံးမရှိသေးလို့မပေါ်ရသေးတဲ့အကြောင်းသူတို့စီကကုမ္ပဏီဝန်ထမ်းတွေကလည်းဒီကနေ့အပြင်မထွက်ရသေးကြောင်းပြန်ဖြေပါတယ်ကိုကျော်ငိမ့်စကားဆုံးသွားတဲ့အခါမှာတော့ကျွန်ုပ်ကအော်အော်ဘူးကောင်းတယ်လူသက်သမားဟာကြုတ်တုတ်ထပ်ပို့ပြီးခြေတလန့်ဆုံးနေပြီကျုပ်ဗီဒီယိုမှားထားတာကိုသူကဘယ်လိုလုပ်ပြီးသိရလဲအဲ့ဒီချိန်မှာပဲစုံနောက်မြကြီးမစ္စတာစာတိုမစင်ရဲ့မော်တော်ကားနဲ့ CNI စုံနောက်ကျော်တွေလိုက်ပါလာတဲ့ရောမော်တော်ကားလေးကကျွန်ုပ်ရဲ့ခြံဝင်းထဲကိုဝင်လာခဲ့တယ်နောက်တနေ့နနက်ကိုရောက်တဲ့အခါမှာတော့ကျွန်ုပ်ဟာဇနီးဖြစ်သူဒီစီခင်လာနဲ့တမီးဖြစ်သူရောက်ခမရရဲ့နေအိမ်ကိုပို့ဆောင်ပြီးအဲ့ဒီကနေတစေ CNI ရုံးစီဆက်လက်ထွက်ခွာလာခဲ့တယ်တရင်ထိုးတွေတရင်ထိုးတွေပလိုက်ဖွဲ့ကိုစင်ခေါ်လိုက်တဲ့လူသက်သမားတရင်စာလက်ပွေအော်ရောင်းနေသူတယောက်ကိုတွေ့လိုက်ရတယ်အစမှာတော့တရင်စာကိုဝယ်မလို့ကြံ့ပေမဲ့ရှေ့ရုံစိတ်ကြောင့်မဝယ်ဖြစ်တော့ဘူးမော်တော်ကားကိုပဲဂယုတစိုက်ထိမ့်သိမ်းမောင်းနေပြီးရုံဘက်ကိုမောက်ထွက်ခဲ့လိုက်တယ် IB ရုံထဲဝင်ကျဲလှမ်းခေါ်လိုက်တဲ့အတက်ကြောင့်ကျွန်ုပ်ကြည့်လိုက်တော့ကိုပါတောင်းဖြစ်နေတယ်ကိုပါတောင်းဟာထိုင်ရာကနေထားလို့ဒီနေ့ငရဲမင်းကြီးနောက်ကြမယ်တဲ့ကျုပ်ဘာမှမစားရသေးဘူးဗျာအဲ့ဒါခမရအောင်စောင့်နေတာတခခုသွားစားရအောင်ခဏလေးစောင့်ကိုပါတောင်းအမှုတွဲလေးတခုကိုမင်းကြီးရဲ့ဇဝဲပေါ်တင်လာအောင်မယ်အဲ့ဒါပြီးမှသွားရအောင်အဲ့ဒီနောက်မှာတော့ကျွန်ုပ်လည်းဇဝဲပေါ်မှာရှိတဲ့အမှုတွဲတခုကိုပြင်ဆင်ပြီးစောင့်နောက်မင်းကြီးရဲ့အလုပ်ဇဝဲကိုသွားရောက်တင်ထားလိုက်တယ်အဲ့ဒီလိုအမှုတွဲဖိုင်ကိုသွားတင်တဲ့အချိန်ဆုံနောက်မင်းကြီးရဲ့ဇကွဲပေါ်မှာတင်ထားတဲ့စာအုပ်တအုပ်ကိုတွေ့လိုက်ရတယ်။အဲ့ဒီစာအုပ်ကဆုံနောက်မင်းကြီးကိုကိုမင်းခေါင်ကလက်ဆောင်ပေးထားတဲ့စာအုပ်ဖြစ်နေတာကိုကျွန်ုပ်မှတ်မိတယ်။စာအုပ်ဟာဒေါက်တာရန်ကျော်လို့ရေးသားထားတဲ့စာအုပ်ဖြစ်တာကြောင့်ကျွန်ုပ်လည်းစိတ်ဝင်စားသွားပြီးတစ်မျက်နှာနှစ်မျက်နှာလောက်လှမ်းလို့ဖတ်လိုက်တယ်။စာအုပ်ရဲ့အစမှာဒေါက်တာရန်ကျော်ရဲ့ကိုယ်ရေးအကျဉ်းကိုရေးသားထားပြီးနောက်ထပ်စာမျက်နှာမှာတော့စိတ်ကြယောဂခံစားနေရတဲ့သူတွေဆက်ယောကခံစားနေရတဲ့သူတွေရဲ့အမှုအကျင့်တွေဖြစ်ပေါ်လာတတ်တဲ့ပြဿနာတွေအပြင်ယောဂပိုင်ရှင်တွေကဆိုးရွားတဲ့ဒုစရမှုတွေကိုမထင်မှတ်စွာကျူးလွန်လေးရှိကြောင်းစေပညာလောကသားတွေရဲ့ဟန်အတိုင်းတည်ရှိပွဲကောင်းစွာရေးသားထားတယ်။ကျွန်ုပ်လည်းစိတ်ဝင်စားမှုမရှိတော့တဲ့အတွက်စာအုပ်ကိုပိတ်ပြီးတခြားနေရာစီကြည့်လိုက်တော့မှန်ပြီးတော့တစ်ခုအတွင်းထဲမှာထည့်သိမ်းထားတဲ့နတ်သမီးရုပ်တုနှစ်ခုကိုတွေ့လိုက်ရတယ်ညတမီရုပ်ထုတွေကိုမြင်လိုက်ရတဲ့အခါကျွန်ုပ်စက်သေးနေအောင်တဖြန်းဖြန်းထားရလောက်အောင်ထိတ်လောက်သွားမိတယ်။ညတမီရုပ်ထုတွေရဲ့မျက်လုံးတွေဟာကျွန်ုပ်ကိုလှံပြောင်တဲ့ဟန်နဲ့ကြည့်နေတာကြောင့်လေ။ဒါကြောင့်ညတမီရုပ်ထုတွေစီကြည့်နေတဲ့ကျွန်ုပ်ရဲ့မျက်လုံးတွေကိုမချစ်ဖြစ်အောင်လွှဲလို့အခန်းထဲကနေအမြန်ပြတ်ထွက်ဖို့ကြိုးစားလိုက်တယ်။ဒါပေမဲ့ကျွန်ုပ်ဟာနောက်ကျောမလုံတော့မနေ့ရက်နဲ့ကျွန်ုပ်နဲ့မိသားစုအောင်ချင်းချောက်တရားပြေလုထားတဲ့လူသက်သမားကြောင့်စိတ်တက်တွေတောင်ကြချင်လာတယ်ဒီတခါလူသက်သမားရဲ့ပြစ်မှတ်ကဘာလို့လဲကျွန်တော်မတွေ့တတ်တော့တွေ့လဲမတွေ့ရတော့အခန်းတစ်ခါကိုဆွဲပွင့်မှုလက်ကင်မှုကိုကလိုက်တော့အေးဆက်ဆက်အထီတွေ့ရအသေးသေးအထိစိတ်တက်သွားပြီးလူကဇောချွေးတွေပြက်လာတယ်တုံရင်နေတဲ့လက်နဲ့တကားကိုဖွင့်လိုက်တော့အခန်းအပြင်မှာကိုပါတောင်းကရက်ပြီးစောင့်နေတယ်ဒီလိုနဲ့နှစ်ရက်လောက်ကြာတဲ့အခါမှာတော့ဒီလိုအချိန်မှာကိုမင်းကောင်နဲ့အဆက်တန်ပြရတာစိုးတယ်ဗျာ။ဝမ်းနဲ့တန်ပါနေတဲ့ကျွန်ုပ်ရဲ့စကားအစုံကိုပါတောင်းတဲ့ဌာနအုပ်ကိုခင်မောင်ကြီးဟာခေါင်းညှင်းပြကြတယ်။ကျွန်ုပ်တို့သုံးယောက်ဟာပလဲယုံကြီးနဲ့မလှမကမှရှိနေတဲ့တရုတ်ထမင်းဆိုင်မှာထမင်းစားရင်ပြောဆိုနေကြတယ်။
ကျွန်ုပ်ကတော့ဇနီးဖြစ်သူနဲ့တမီးကိုရခမရီထံပို့ပေးပြီးနောက်အင်ကိုလည်းမပြန့်ဖြစ်လူသက်သမားရဲ့ရံကိုလည်းကြောက်တာကြောင့်ဆီယန်နီရုံးမှာပဲနေထိုင်ရတယ်။ကိုပါတောင်းကတော့ကျွန်ုပ်ကိုသူ့ရဲ့အိမ်မှာလာနေဖို့ခေါ်ပါတယ်။ကျွန်ုပ်ကကျွန်ုပ်အတွက်နဲ့အလုပ်ရှုပ်မှာစိုးရိမ်တာကတည်းကကိုပါတောင်းရဲ့မိသားစုတွေကများတာကတည်းကဒါကြောင့်မနေဖြစ်ဘူး။ဒါပေမဲ့နေ့လယ်နေခင်းပိုင်းမှာတော့ကိုပါတောင်းကိုခေါ်ပြီးစိတ်ပြေလက်ပြောင်းမျိုးရဲသွားပြီးလဲကြလိမ့်ရှိတယ်။အခုလဲပလဲယုံကြည်ပဲရောက်တုံးရောက်ခိုက်ဌာနအုပ်ကိုခင်မောင်ကျိုးဘာခေါ်ပြီးထမင်းကျွေးဧည့်ခံလိုက်တယ်။ကိုမင်းကောင်ကဘယ်သွားတာလဲဆရာ။မန္တလေးတဲ့ကိုခင်မောင်ကြီးရဲ့ကျွန်ုပ်ကိုမေးလိုက်တဲ့ဌာနအုပ်ကိုခင်မောင်ကြီးရဲ့စကားကိုကိုပါတောင်းကဝင်ဖြေပေးတယ်။အဲ့ဒီကကိုခင်မောင်ကြီးကကိုမင်းကောင်လိုလူမျိုးရဲ့ဘွားကိုတခါလောက်ရလိုက်ချင်တယ်ဗျာ။ဘာအပူပေးမှလည်းမရှိသလိုပဲ။ကျွန်တော်တို့မှာတော့ထမင်းလေးစားရဖို့ရေးအထက်ကအထောင်းခံရတာတစ်မျိုးဒူးဆိုင်သမားတွေရဲ့ရံကိုကြောက်ရတာကတစ်မျိုးနဲ့စိတ်တောင်ပြက်လာပြီ။ဒီလုံမန်းသိရင်ရွာမှာပဲလက်မှုပညာလုံကလောက်ပါတယ်ဗျာ။ဒါတော့မှန်တယ်ဗျာ။ကျုပ်ကတော့မွေးကလေးကရံကုန်သားတောနေမှာဆိုရင်တော့ဒီလုံလို့ဖို့တွေးမိမှာတော့မဟုတ်ဘူး။ဒါနဲ့ကိုခင်မောင်ကြီးကဖဲစားတိလေအညာဘက်ကလေးဆရာမောင်ရွာနာပြင်စီကြီးတဲ့မြို့မျိုးနဲ့ပုံနည်းတယ်ဗျဒါနဲ့ပလက်ရာရှိလို့ကိုဘယ်လိုများသဘောကျပြီးလောက်ခဲ့တာတော့ဒီလိုပါပဲဆရာအဲ့ဒီတော့ငါရွာမှာပညာတက်ဆိုလို့ကျွန်တော်တယောက်ပဲရှိတာဗျပလက်ထဲဝင်စားရွာနဲ့နီးတဲ့မြို့မှုကမှပဲတာဝန်ကျတာနောက်မှရာထူးတိုးဖြစ်ပြီးရန်ကုန်ကိုပြောင်းလာရတာအခုတော့ຢາရူးတွေမရှိနေရွာကိုပဲပြန်ချင်နေတယ်မဖြစ်နိုင်တဲ့ဆုဆိုပေမဲ့ဟိုဆုလေးတော့တောင်းချင်တာဟာတဲဆိုတဲ့စာပါလားကုခင်မောင်ကြီးကဘာဆုတွေတောင်းချင်တာတော့အဲ့ဒီခါဌာနအုပ်ကုခင်မောင်ကြီးကကျွန်ုပ်တို့နှစ်ယောက်ကိုမကြည့်ပဲဝမ်းနဲ့လှိုက်မောတဲ့အတန်နဲ့အပူပေမရှိတဲ့ကလေးလေးဘွားပေါ့ဗျာငငယ်တော့လို့မိမတွေရဲ့ရင်ခွင်နဲ့ချွေးနေချင်တော့တယ်ဒီခါကျမှကျွန်ုပ်လည်းကိုခင်မောင်ကြီးရဲ့မျက်နှာကိုအချိန်အနည်းငယ်ကြာအောင်သတိထားကြည့်မိလိုက်တယ်။သူ့ရဲ့ရုပ်ကဒီရဲ့ပိုင်းအတွင်းတိတိတသာအိုမင်းရင့်ရော်နေတဲ့အောင်ဖြစ်နေတယ်။မျက်လုံးတစ်ဝိုက်ညိုမဲကကြားဝင်နေပြီးဆန်သားတွေကလည်းမဖြစ်မလင်းတာကြောင့်စွင့်နေတယ်။စကားပြောဆိုတဲ့အခါမှလည်းကနမညင်ပဲ။မျက်လုံးတွေကကြီးကြီးကြောင်ကြီးဖြစ်နေတယ်။အဲဒီခါကျွန်ုပ်ကကိုခင်မောင်ကြီးခမားကြည့်ရတာစိတ်ပြည့်စုံမှုများနေတယ်ထင်တယ်။เอ๊ะซิซิน้าไล่ป่ะล่ะอ๋อไม่ห่อตาเสียเยจนบ้ามาไม่ผิดป่ะวะแกเสียรู้ทันจักป่ะอ๋อจนปะเล่มินจียงตะอยากอ๋อมั้ยกูเคหมองจีอ่ะแม็ดสิแม่นาเป็ดแล้วไอ้หลูပြောซูก็อติ้นถะบ้าเกดิทีนอกมาတော့จนเนี่ยกูบ่าตองเลยทมิ้นส่ายก็นี่ CID โอเปลี่ยนละแค่จ๋าเลยอเปลี่ยนมาတော့จนห่ากูบ่าตองပြောเลยอ้ายบีจบพี่ณตะมี้ยกตุเนี่ยปัดตะเปကိုခင်မောင်ကြီးကိုတန်တရားဝင်နေတယ်။ဘာလို့လဲ။ဒီလိုပြလို့အစချေလို့ဌာနအုပ်ကိုခင်မောင်ကြီးရဲ့မျက်နှာအနေထားစိတ်ခံစားမှုပြောတဲ့စကားတွေနဲ့ဒေါက်တာရန်ကျော်ရဲ့စာအုပ်ထဲကဖတ်မရသလောက်စိတ်ရောကအကြောင်းတွေကိုတိတိလောက်ပြန်ပြောပြလိုက်တယ်။အဲ့ဒီခါကိုပါတောင်းကဟာဒါဆိုဖြစ်နိုင်တယ်နော်။သူကလည်းပြောသွားတယ်လက်မှုပညာလောက်ချင်တယ်တဲ့။လက်မှုပညာဆိုတာဘဘူးရုပ်ထုကိုပြောတာပဲနေမှာပြီးတော့အသက်ခင်ရတယ်ဆိုလေသူ့ဌာနအောက်ကသူ့လက်အောက်ငယ်သားတွေလीပြီးတော့အိုင်ပြီးသူ့ကိုနောက်ဆုံးပြောလိုက်တဲ့စကားမှာမျက်စိမျက်နှာပြတ်သွားတာတော်တော်သိတာလေကျောက်တော့သူ့ကိုအခုပဲထိမ့်သိမ့်ပြီးစစ်လိုက်ရောအဲ့ဒီလိုတော့လောလို့မရဘူးကိုပါတောင်ချိန်ယူပြီးတော့မှစောင့်ကြည့်ရမယ်ကိုခင်မောင်ကြီးနဲ့ပတ်သက်ပြီးအခုလိုတန်တရားရှိချောင်းကိုလေဆောင်တော့မင်းကြီးကိုအစီခံရအောင်မယ်။အဲဒီနောက်မှာတော့ကျွန်ုပ်လည်းကောင်း CIDC အမြန်ဆုံးမောင်းနေခဲ့တယ်။ရုံးကိုရောက်တော့ပြတာမောင်ပေါက်ကအိုင်ပြီတော့အခုမှပြန်လာတယ်။မင်းကြီးအစီဝေးရှိလို့သွားပြီ။ဟုတ်လား။နောက်ထပ်ဘာထူးချလဲ။ထူးဆိုအိုင်ပြီရဲ့မင်းစေကြီးကိုမင်းကောင်ဖုန်းဆက်တယ်။နတ်သမီးရုတ်ထူးပါရှင်လူသက်သမားကိုဖောင်းဖို့ပြင်ထားကြပါတဲ့။သူပြန်လာနေပြီတဲ့။ကျွန်ုပ်နဲ့ပြတာမောင်ပေါတော့နှုတ်အချီချစကားပြောနေတဲ့ချိန်တစ်ဖက်မှာလည်း
lưu đi à bắt lấy dòng chi đi cả này khát đâu đâu thoát đó kệ này cho nên này cô bà tao nói cô mấy ngọc tiền là nuôi vì sự đấy cha ta mang bao nhiêu cả cháu à tại sao mà chỉ quan tâm đó cha đấy à mà đang biểu ai ấy cô bà tao thấy cho nên cậu bảo vì quan tâm mình đấy à cháu nghe rồi nhà tôi mi giấu thu bài gì lúc tết tôi mai em tiêm mẹ đấy cho nên này cho nên em mi đã sửa người này bảo người này là cháu cô mấy ngọc tiền là mấy sự cho nên cô sẽ đang nghe ý ai đấy cho nên em lo tuyến này để chơi mà về cô bà tao nghe cô mấy ngang số này lúa này khát mày khát ta anh vì à bây giờ phan lại đâu mà già lúc mày già hết ta này tu làm mà phan mày lâu nếp vậy đó cha tiếc khang ngã ở trên mi tít đó rồi thoát đi phải nãy lâu mày đi lâu rồi mà đuổi ra mà này cô bà tao cho tôi em mấy giờ chỉ cô mấy ngang ngã anh lại xua khát nào này sống nào mà học ở lớp sống nào tiếc đấy tôi đuổi tôi sẽ cố trả lâu bài mới xí bí lọ tôi à cho đồ xí anh đi à lưu đi thác cổ bộ vi thì em mô xoay xoay tầm mẹ chắc cầu chắc kè phó thô phô chú giá này là tôi tiêu nó à kè vì thì em mô à tôi phó thô lô bó la bà vi đấy cho đồ xí anh đi thả nà về nơi mẹ nhá lòng hậu là thả bí mẹ bia thì nì à mà rò cho đồ khu phía sửa bió chè mẹ cô mẹ ngào phó thô lô bó bó la rẻ mô rượu cho đồ à cô ra xa này xong chú giá vi phá nghe tờ lô lô này à bó nhé xa lê phiu nà lê chê lô à là lấy bia mà lâu bia mấy sợi chuyện à bò tất sản mấy nhà chạm là lo chợ tuyến mì để tụi bác cả chị xem nào gì à chị nó ai lo biểu lo không nhà lo chợ tuyến mấy sợi chị à tụi bác thà tết định tụi làm hậu bảo tụi à chợ này không nhà sống nào mấy chị à chỉ chơi sinh này biểu này đã tụi bia à khu này tụi là à sang rồi à cháu cái sao đó khu khu xí lô ta sang ngay mua nhà đấy cho nên là cả cháu cụ bà tao lại tụi bác bảo đó đấy hậu đề anh bị hậu đề cháu lê am nhà lo biểu mình là bà già thì cái lê cháu đồ mấy sợi già thêm vào cho cháu lo gì xí tụi mắm hậu đó tụi à âm mưu rồi xoay xoay đàm mà phô thông nề lề cháu này không nhà sắp già càng lo càng mang phiếu sự tụi lo về họ đi xin anh đi chơi đấy mà tên này thằng này nên mới cho inspector chịu được thiên nhà là bỏ thì tụi lê cháu đồ ye có một số lưu biểu chỉ ở chế độ điện mà biểu thằng này đi ở khang châu đô thành rồi, cô khi mang gì về phim là, ta mà không, ta cha đi học về phim là, châu đô tự chỉ nên bị anh bị, cô mấy ngọc nhân nhân biên lại cao mày, anh đi khang chân đầu là bé bé với nhà cô chỉ bị, cha ta mang bao cô, tôi không nhà mà toa thay nhà cô tuy là nhà lộ, biểu mi học nó cô ba ta, cô mấy ngọc giang ngọc chơi học chơi giáo này là bị, phong này mà một biên là nên bị lộ biểu là làm gì? Tôi ngồi trên lưng phong sách giáo bia, trên đầu tôi nụ chỉ cha sẽ gặp biểu này để chơi mà về. Sau đó mình chỉ ở khán đài này trên lưng phong tài mi là đấy. Trên lưng phong tài ngồi cha lại khám mà rồi cô ba tao ngã. Kệ, biểu anh ta xíu mà thế này. Cô mấy ngày mới sách đáp xíu mà biểu. Ai lo biểu vì khát đồ đồ bẹt ở khán đài ở ngoài đấy. Trên đầu cao là số quế mà quế thanh lại bị. Sai ý gì ở tiếp chế đấy. Nhà biểu này ấy, tao cả mẹ quế thu ở phan này lại bảo rồi đấy. Cho nên sao cô phát này chạy mình này anh ấy nghe lâu mà về. Châu đô rồi mới cháu cái vị thế này anh vì thế. Phải biết lâu rồi cô bà tao. Ở khu vẻ bất lợi dụng chí à tài lý phong sách để bia. Thả nà ô cô khai màu chí ở tất cả nhà lộ đấy. Hà bia, sao sao lý gà này thêm miếng dạy mà nó sẽ bị tiền là nà lý. Bởi lúc chết à lê. Tế cháu đâu mà tìm hữu anh vì. Tôi dùng gà này à thay ngô mà về. Đá đi à này tên này là đấy. Nhà lâu này là phát thông toán đi để sửa về. Vì rồi nhà tâm bị giấu thuốc của lại tha hoa đấy đấy. Cô bà tao nhà sẽ khá hồi cha lại nhà đấy khá. Chân nông nhà dùm hết được khổ lòng. Chỉ lì đấy lại được khổ cháy khát khăn lại nhà đấy lì nghe được gì lòng. Chúng thông mà còn lâu xa toa kê đấy. Bí mà ở ta có phía phía mẹ mẹ xuyên. Đã sổ, nhà tâm bị giấu thuốc bằng xin ạ. Cháu đô thêm là cô khi mong chìm hậu biểu bỏ. Hậu là cô bà tao. Đi lưu tất mà cháu đồ này là được ngã quả mà xin đi kể được bỏ mẹ. Ở đây chỉ mà về tài lý phong tàng ngàn nào ta được khá thay mưu lạp dạy này. Đi được khá rõ chân hô cổ là mẹ. Bia ya khá xóa ở bia lăng lộ phong quả cổ càng lại đó. Sau nào mì chì Mr. Sato Messensia sẵn hà ra phong phía này. Sau nào mì chì này ở phê bà lê yông chì xì toán này bị phía cháu này. Chân hô đồ này
ပလက်ယုံကြီးကိုအမြန်ထွက်လာခဲ့ဖို့ပြောလာတယ်။ကျွန်ုပ်လည်းချက်ချင်းလက်ခဲမဲ့အကြောင်းပြန်ဖြေပြီးတယ်လီဖုန်းကိုချကအခန်းပြင်စီအမြန်ပြေးထွက်ခဲ့လိုက်တော့တယ်။ကျုပ်ရောက်လာတာနည်းနည်းနောက်ကျသွားတယ်ဗျာ။နှမကိုခင်မောင်ကြီးတေးစရာအကြောင်းမရှိဘူး။အတန်နဲ့တူအခင်းဖြစ်ပွားရာအခန်းတွင်ဝင်လာသူကျွန်ုပ်တို့ဝမ်းသာအားရလှည့်ကြည့်လိုက်တယ်။အတန်ရှင်ဟာတခြားသူမဟုတ်ကျွန်ုပ်နဲ့ကိုဘတောင်းတို့ရဲ့မဲဆွေကြီးကိုမင်းကောင်ပဲကိုမင်းကောင်ကရှက်အင်းကြီးအဖြူလက်ရှိနုံနေရတကလက်ဘောင်းမရှိကိုဝတ်ဆင်ထားတယ်လက်ထဲမှာတော့တောက်လက်ဆမာရိုဘူစီးကရက်ကိုညှက်ထားလိုက်တယ်ကိုမင်းကောင်ကိုမြင်တဲ့အခါမှာပလိမင်းကြီးရဲ့ဘေးမှာရက်နေတဲ့စုံနောက်မင်းကြီးကလူကလေးဘယ်တော့မှပြန်ရောက်လာတာလဲမနေ့ကပဲပြန်ရောက်တယ်မင်းကြီးကြောက်ပြန်လာနေပြီဆိုတဲ့အကြောင်း CID ကိုဖုန်းဆက်ပါသေးတယ်မင်းကောင်ကအဲ့လိုပြောပြီးကိုခင်မောင်ကြီးအသက်ခံထားရတဲ့နေရာအနည်းကိုလျှောက်လာတယ်။ကိုခင်မောင်ကြီးကကလထမှာထိုင်လို့သိပ်ဆုံးနေတယ်။ဝဲဘက်ရေအုံမှာဓာတံရသုံးချက်ကိုတွေ့ရပြီးခေါင်းကရှေ့စီစိုက်ကျနေတယ်။မျက်လုံးတွေကိုဖောက်ထုတ်ထားတာကြောင့်မျက်နှာတစ်ခုလုံးမှတ်မိစရာမရှိတော့အောင်သွေးတွေနဲ့ပေပွားနေတယ်။ကိုခင်မောင်ကြီးရဲ့အရှိစဝဲပေါ်မှာတော့နတ်သမီးရုပ်တုတစ်ခုကိုနှောက်ရက်အနေထားနဲ့တင်ထားတာကိုတွေ့နေရတယ်။ကိုမင်းကောင်ဟာအချိန်နဲ့ငယ်ကြာတိတိုင်ကိုခေမောင်ကြီးရဲ့အလောင်းကိုဆက်ကြည့်နေပြီမအလောင်းကိုဘယ်သူစတွေ့ရလဲကျွန်တော်တွေ့တာပါဆရာတွေ့ချိန်မှာတခြားလူတွေကိုပြောလိုက်တာပါအလောင်းကိုစတွေ့တဲ့အချိန်မှာနတ်သမီးရုတ်တုကဒီလိုမှောက်နေပဲလားပလိတ်တက်သားကဟုတ်မှကြောင်ပြန်ထေးတယ်တခြားရောအခင်မဖြစ်ခင်အချိန်ကဘာတွေထူးကြသေးလဲပဝါအနည်းအောင်တစ်ထဲကိုမျက်နှာကွယ်ထားတဲ့အမျိုးသမီးတဦးတယောက်ကိုရောတွေ့လားသတိထားမိလားကိုမင်းကောင်ရဲ့စကားကြောင့်ပလိတ်တက်သားလည်းအံ့ဩဟန်နဲ့ဟုတ်တွေ့တယ်ဆရာပဝါအနည်းအောင်ကိုခေါင်းမင်းခြုံတလို့ခြုံပြီးမျက်နှာကွယ်ထားတဲ့အမျိုးသမီးတယောက်မကြသေးခင်ကပဲတွေ့ခဲ့လိုက်သေးတယ်ရုံးဝင်ပေါက်ကနဲ့ပြပြတလဲထွက်လာလို့ကျွန်တော်နဲ့တော့ပခုံးချေတိုက်မိမလို့ဖြစ်သေးတယ်ပလိတ်တက်သားရဲ့စကားကိုကြားရတဲ့အခါကိုမင်းကောင်ရဲ့နှက္ခဟာအနေငယ်တွေ့ရုံစုံမြပြုံးသွားတာကိုကျွန်ုပ်တို့အားလုံးသတိထားမိလိုက်ကြတယ်။စုံတော်မင်းကြီးလည်းကိုမင်းကောင်ရဲ့အမူအရာကြောင့်လူကလေးကျွန်ုပ်ခေါင်းကျိတ်လာပြီ။နောက်ထပ်ပလက်တွေအသက်ခံရရင်ဘယင်ခံကကျွန်ုပ်ကိုဖိငှကန်ထုတ်တော့မယ်။ပြန်စရာမလိုတော့ပါဘူးမင်းကြီး။နောက်ထပ်ပလက်တွေလည်းအသက်ခံရဖို့အကြောင်းရှိတော့ပါဘူး။ဘာလို့လဲဆိုတော့လူသက်သမားရဲ့နောက်ဆုံးပြစ်မှတ်ဟာထာနာအိုကိုခေမောင်ကြီးဖြစ်နေလို့ပါပြီးတော့လူသက်သမားကိုကျုပ်ကိုယ်တိုင်းနိုင်အနေငယ်တွင်မင်းကြီးလက်ထက်အပ်ပေးပါမယ်အခုပဲတရားခံကိုသွားဖမ်းလိုက်တော့မယ်အဲ့ဒီနောက်မှာတော့ကိုမင်းကောင်ဟာကျွန်ုပ်နဲ့ကိုပါတောင်းကိုမျက်ရည်ပြလို့အပြင်ကိုလိုက်ခဲ့ဖို့အချက်ပြလိုက်တော့ကျွန်ုပ်တို့လည်းမင်းကြီးကိုစလို့ရအလေးပြုပြီးကိုမင်းကောင်အနောက်လိုက်သွားဖို့ခွင့်တောင်းရလေတယ်ကျွန်ုပ်တို့ရဲ့မော်တော်ကားကိုပလက်ယုံကြီးအတွင်းထဲမှာထားခဲ့လို့ကိုမင်းကောင်ရဲ့မော်တော်ကားနဲ့လိုက်လာခဲ့ကြတယ်။မော်တော်ကားကိုမောင်းတဲ့သူကကိုမင်းကောင်ရဲ့မိဘတွေရဲ့အိမ်မှာနေထိုင်တဲ့ဒရိုက်ဘာလူငယ်လေးတစ်ယောက်ပဲဖြစ်ပါတယ်။မောင်မြင့်ကားကိုဟိုတယ်ရှေ့မှာရပ်လိုက်။ပြီးရင်မင်းကငါပြောတဲ့နေရာမှာကားရပ်ပြီးစောင့်နေ။ကိုမင်းကောင်ရဲ့စကားအဆုံးမော်တော်ကားလေးဟာကန္နာလမ်းမှာရှိတဲ့စတန်ဟိုတယ်ရှေ့မှာရပ်သွားတယ်။ကားရတာနဲ့ကိုမင်းကောင်ဟာကားပေါ်ကနေပေါ်ပါသွက်လက်စာဆင်းလို့ဟိုတယ်ထဲကိုအယူဝင်သွားတော့ကျွန်ုပ်နဲ့ကိုပါတောင်းတို့လည်းကိုမင်းကောင်နေတူဟိုတယ်အတွင်းကိုအသေးအတန်ဝင်ခဲ့ရပြန်တယ်။ကျွန်ုပ်တို့စီးပြီးနောက်ကိုမင်းကောင်ရဲ့မော်တော်ကားလေးကဆက်ပြီးထွက်သွားတယ်။ကျွန်ုပ်တို့အထက်ကိုရောက်တဲ့အချိန်မှာကိုမင်းကောင်ဟာဟိုတယ်မန်နေဂျာနဲ့စကားပြောဆိုပြီးအခန်းတစ်ခုစီလိုက်ပို့ခါလိုက်တယ်။အဲဒီနောက်မှာတော့ကိုမင်းကောင်ဟာအခန်းရှိကိုရောက်တော့မန်နေဂျာဖြစ်သူကိုတကားတော့ဖွင့်ခိုင်းမင်းအခန်းထဲအရင်ဝင်သွားတယ်။ဒီမှာကျွန်ုပ်တို့ကိုပါအထဲဝင်ခဲ့ဖို့ခေါ်လိုက်တယ်။ကျွန်ုပ်တို့လည်းအခန်းထဲရောက်တဲ့အခါအခန်းအတွင်းဝေဝဲကြည့်လိုက်တော့"ဩ"ကျုပ်တို့ကတော့မဲဆွေကြီးကိုမင်းကောင်မန္တလေးသွားတယ်ထင်နေတာ။ဘယ်ဟုတ်မှာလဲ။ကို့လူကဒီမှာလာပြီးစိန်ကြနေတာကို။ကြည့်ပါဦး။အဲ့ရခင်းတွေတောင်ကြည့်လို့စာအုပ်တွေလည်းရှုပ်ရှက်ခတ်နေရပဲ။ကိုပါတောင်းကအဲ့လိုပြောလိုက်တော့ကိုမင်းကောင်ကလှည့်ကြည့်လို့ပြုံးပြလိုက်တယ်။မန်နေဂျာဟာအခန်းထဲကနေထွက်သွားပြီးအခန်းကောက်အပြင်ကနေတောက်ခတ်ပိတ်ကထွက်သွားခဲ့တယ်။
အခန်းစီဟာတဖြည်းဖြည်းဝေးသွားတဲ့မန်နေဂျာရဲ့ခြေတံကိုနားထောင်ရင်ကျွန်တော်နဲ့ကိုပါတော့ဟာထိုင်ကုန်နေပေါ်မှာထိုင်ရင်ဘူးမသိကိုမသိနဲ့ကိုမင်းကောင်ကိုလှမ်းကြည့်နေလိုက်တယ်။ကိုမင်းကောင်ကတော့ကျွန်တို့ကြည့်နေတာကိုမသိချင်ရောက်ဆောင်လို့မားနေတဲ့ဥပတောင်ရကျွန်ုပ်ကမန်းလေးကိုအဟုတ်သွားတာပါဒီခန်းကကြုတ်တဲနေတဲ့အခန်းမဟုတ်ဘူးဒါကနတ်သမီးရုတ်တုပိုက်ရှင်လူသက်သမားနေတဲ့အခန်းအဲ့လိုပြောပြီးအခန်းတကားကိုမျက်နှာမူကထိုက်ရင်ဇဝဲပေါ်ကစောက်အုပ်အုပ်ကိုယူပြီးဖတ်နေတယ်ကျွန်ုပ်နဲ့ကိုပါတောင်းလိုက်ကိုမင်းကောင်ရဲ့စကားကြောင့်အံ့အားသတင်းဖြစ်သွားတယ်ကျွန်ုပ်တို့အပူတပြင်းစုံစမ်းနေတဲ့လူသက်သမားဒီခန်းထဲမှာနေထိုင်တယ်လို့သိလိုက်ရတာကြောင့်အခန်းတွင်ပြပြတည်းလဲစိစိဆက်ဆက်ကြည့်မိတော့တယ်။အခန်းထဲမှာလဲလူသက်လက်နဲ့တူတာဆိုလို့အတူတစ်ချောင်းတောင်ရှာမတွေ့။စောက်တွေနဲ့အဝတ်အစားထည့်တဲ့ဘီရိုသာရှိတယ်။လူသက်သမားနဲ့ပတ်သက်လို့ကိုမင်းကောင်ကိုမေးမယ်လို့ကြံမိမဲ့လဲ။စာဖတ်နေတာမှမနှောက်ရှက်လို့တာကတကြောင်။ငုတ်တုတ်ထန်နေရတာကကြာလာလို့ညောင်းညတာကတကြောင်ကြောင့်ဂရေမော်တက်ကလှဲတဲ့သူကလှဲ။ထိုင်ကောင်မှာထိုင်ရင်ငါမည်သူကငါမည်နဲ့နေလိုက်ကြတယ်တနားနီးပါးလောက်ကြာတဲ့အခါကျွန်ုပ်တို့ရောက်ရှိနေတဲ့အခန်းရှိရာစီကိုရှောက်လာနေတဲ့ခြေတံတစ်ခုကိုကြားလိုက်ရတယ်အဲဒီခါကိုမင်းကောင်ကကျွန်ုပ်တို့တိတ်တိတ်နေဖို့အချက်ပြလို့ဖက်လက်ဆဆောက်ကိုဇဝဲပေါ်စီအသားအရပြန်တင်လိုက်တယ်အဲဒီနောက်မှာတော့သူဟာတကားဝါနာကတ်လာတဲ့ခြေတံပန်ရှိရဲ့မျက်နှာကိုစိတ်မှန်းနဲ့ပုံဖော်နေစလို့မျက်မှောင်ကုတ်နေတယ်ကျွန်ုပ်တို့လည်းကိုမင်းကောင်လည်းမဟုတ်ပေမဲ့အခန်းတကားကိုဖွင့်လို့ဝင်လာတဲ့သူကဘယ်သူဖြစ်မလဲဆိုပြီးတွေးဆကရင်းခုန်နေတယ်ကျွန်ုပ်ရဲ့အတွေ့မဆုံးသေးအခန်းတကားတော့ဖွင့်လိုက်တဲ့အတူတကားဝါကပွင့်သွားတယ်ဟာဒေါက်တာရန်ကျော်အခန်းအတွင်းဝင်လာတဲ့သူကကျွန်ုပ်တို့ရုတ်တရက်မြင်လိုက်ရလို့အားအားတင်သွားပြီဟာလို့အမရိတ်တတချက်ထွက်ပေါ်လာတယ်လို့ကျွန်ုပ်နဲ့ကိုပါတောင်းလဲအဲ့ဒီလူကိုမြင်လိုက်လို့အံ့ဩသွားခဲ့တယ်ဒီအချိန်မှာပဲကိုမင်းကောင်ဟာထိုင်ရာကနေထပြီးဒေါက်တာရန်ကျော်မဖိတ်ခေါ်ပဲခမရအခန်းထဲကိုဝင်ထိုင်ရတဲ့အတွက်အားနာမိပါတယ်ထောက်တာရန်ကုန်မြို့ပြပလိတ်အဖွဲဟာပလိတ်အရာရှိနဲ့ပလိတ်တပ်ဖွဲ့ဝင်တွေကိုတတ်မှုအတွက်ကျုပ်ခမရကိုဖမ်းရပါလိမ့်မယ်လို့ပြောတော့ဒေါက်တာရန်ကျော်ကတကားပေါက်ကနေပြန်လဲပြေးဖို့လုပ်တော့တယ်ဒါပေမဲ့ဒေါက်တာရန်ကျော်အခန်းထဲရထွက်လို့မရတော့အခန်းတကားဝမှာကိုမင်းကောင်ရဲ့ကားဒရိုက်ဘာမောင်မြင့်နဲ့ဟိုတယ်မန်နေဂျာအဖွဲ့ကထွက်ပြေးလို့မရအောင်ပိတ်ဆို့ထားလိုက်တယ်။ကျွန်ုပ်လည်းခြောက်လုံးပြူတဲ့နှက်ကိုဆွဲထုတ်လို့ထွက်မပြေးရင်တားမြစ်လိုက်တယ်။ကိုမင်းကောင်ကဒေါက်တာရန်ကျော်တနက်နဲ့ချိန်ထားတဲ့ကျွန်ုပ်ရဲ့လက်ကိုအောက်စီအသားအရာတွန်းပို့ရင်ဘယ်လိုလဲထောက်တာ။ဒေါက်တာညီမပြန်သွားပြီလား။ကျုပ်တမင်တက်တက်အဲ့ဒီအချိန်ထိစောင့်ပေးနေရနော်။ကိုမင်းကောင်ရဲ့စကားကြောင့်လက်ထွက်ပြေးဖို့ကြိုးစားလိုက်တဲ့ဒေါက်တာရန်ကျော်ရဲ့မျက်နှာကမယုံနိုင်စွာအံ့ဩသွားခဲ့တယ်။သူဟာကိုမင်းကောင်ကိုထူဆန်းတဲ့မျက်လုံးတွေနဲ့အတန်ကြာကြာဆက်ကြည့်နေတယ်။အဲဒီနောက်အချိန်အနည်းငယ်ကြာမှတဖြည်းဖြည်းချင်းပြုံးပြလိမ့်တယ်။ဒေါက်တာရန်ကျော်ဟာအခန်းတကားကိုဆဲပိတ်ရင်းညီမလေးပြန်သွားပြီကိုမင်းကောင်။ညီမလေးပြန်တဲ့အချိန်တမင်ဆောက်ပေးနေတယ်ပြောလို့ကျေးဇူးတင်ပါတယ်ဗျာ။အဲဒီနောက်မှာတော့သူကကိုမင်းကောင်နဲ့ကဲ့ရဲ့ထိုင်ကုန်မှာဝင်ထိုင်ရင်းလေယူလေသိန်းအလွန်ကောင်းမွန်တဲ့အင်္ဂလိပ်စကားနဲ့ကိုမင်းကောင်ကိုမင်းကောင်ဒါကြောင့်လေလူတွေကခမည်းကိုရန်ကုန်မြို့ရဲ့စုံတော့ဘရင်လိုတော့တင်စားခေါ်ဝေါ်ကြတာပဲ။ဘာပဲပြောပြောခမည်းလိုလူစိတ်ရှိတဲ့စုံတော့တယောက်ရဲ့လက်ထဲမှာအဖက်ခံရတာကျွန်တော်တော်တော်လေးခေါင်းတော်ယူမိပါလေဗျာ။ကိုမင်းကောင်လည်းဒေါက်တာရန်ကျော်ကိုကြည့်ပြီးစိတ်မကောင်းစွာနဲ့ကျုပ်က CND ကိုကူညီပြီးစုံစမ်းပေးတာပါကျုပ်စိတ်ရင်အမှန်အတိုင်းဆိုခမရအောင်မဖမ်းချင်ပါဘူး။ဒါပေမဲ့ဟော်ဒီစုံတော့အရာရှိတွေကတော့သူ့လို့သူလောက်ပါလိမ့်မယ်။ Ivy ဒေါက်တာရန်ကျော်ကိုလက်ထိတ်ခတ်လိုက်ပါ။ကျွန်ုပ်လည်းဒေါက်တာရန်ကျော်ကိုဖမ်းဆီးခေါ်ဆောင်လို့ CNDC ပြန်ခဲ့လိုက်ကြတယ်။နောက်တနေ့မနက်ကိုရောက်တဲ့အခါမှာတော့ကိုပါတောင်းဟာကျွန်ုပ်ရဲ့အိမ်ကိုအစောကြီးရောက်လာတယ်။ဟာစောလာကြည့်လားကိုပါတောင်းရ။ဘာနဲ့လာတာလဲ။လမ်းလျှောက်လာတာအိုင်ပီရဲ့တဝက်ပဲလျှောက်ပြီးဆက်မလျှောက်နိုင်တော့တာနဲ့လမ်းချငှားခဲ့ရတယ်ပြို့ကိုပါတောင်းကဧကမ်းမှာထိုင်ရင်အမောဖြစ်နေတယ်ကျွန်ုပ်လည်းယူနီခရအောင်ချပေးပြီးမဟေတီမရှိတော့ဖြစ်တယ်လို့နေရတာပဲဒ
Chỉ được bắt lọc để tụi mình vào để ảnh hạ tỏa khổ mẹ sinh ra thả để cô bà ta. Cáu này ai bì? Anh ấy lại kiếm mình sử dụng tỏa khổ bọ. Thả nè, khám nhá ai gà hô cao như ấy ảnh ạ. À khô thì xoay này thì ảnh nó. Mà bèo tiêu. Thế xí lô ta mình mà là tiêu kì ảnh ảnh bèo dưới xế chào ảnh bèo. Tỏa chá ảnh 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 Anh tuyên xoay này là tuyên là bông nào này bảo áo xí chá mà bộ, có nhìn bảo lại đi. Anh nào mà rõ. Kể cô bà tao, ngã nát này thả ông bảo, cho ông về xa lấy lão mày. Vì mà cô mấy ngọn em ngủ tỏa chá là bộ. Chân đầu đồ, cô mấy ngọn em ngủ giáo đồ, báo xinh cái giá này là cô mấy ngọn ngồi chân em mà tuy lại giả đấy. Cô mấy ngọn ngọn chân đầu đồ tuy là này, á cơ giá bí lâu đã có giết đẹp mì. Anh bí lô ế cái này mà thang chá ông bảo. Cho lý trình ngàn lâu bí mật là cái mẹ. À đi khá chân ông nèo cô bà tao nô hả. Cô mấy ngọn yên anh nèo của mình kê chả đấy. Mình nên là xe lao chả đẹp khả mà rõ. Cô mấy ngọn anh nèo mình là cái đấy. Anh lâu mình là yên mà lấy. Chị à là đi khao đó. Cô bà tao chỉ anh bị tên phỉ. Anh thì lấy sao cái bọn nhà đấy. Anh lâu tao anh lấy lấy ngọn tao lao sao bì. Tao lao lấy chá ngã xí cái bọn nhà đấy bà. Cô mấy ngọn ngã anh lâu bảo đó. Chân ông này ưu bà tỏm nhận lông biểu đoá khai đi. Nô biểu lại, lù sao chênh thì tự lộ. Trái thịnh mà thịnh lưu chi bè bè. Biểu giá mà hồ cô mình khảo nhạc. Đã lưu bà đi bè. Mình nha thảo đại nhân châu bà lù sông giang kê lê xù lạ. Không nhá lù tí nhìn thì chả đem hậu lạ. Ê đề mà ưu bà tỏm gì à bù xù lệ. Châu cô mình nè kìa đưa đưa đồ mì nì à. Mình nha ở lâu xô nì đó mà phí khéo. Thì nì đó mì phí áo mì mẹ xù bì. Mình nè xoay thạ, anh bị tính phải ảnh ngồi lãnh sao thức khi đềm hậu lạ. Ê lù lãnh sao này lùa qua rõ cha cha mới sao này. Lãnh đồ qua lào giáo thọ, tuy đề lãnh cha xì vì tốt hả rõ rạ bì. Bộ mà áp dê lù ế đeo với thầy bù lì xì ế lù tiêu cả. Lãnh sao lì sao thầm xì bì. Mình nè xe thầy bù vì lãnh sao lù mà tính đồ ủ bạc. Với bộ nhà đề lù lì xùy bù xú rạ bọ. Xe mình cho cháu lào lãnh sao ngô. Chỉ đạo đi à đào mình nhu dư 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 Đã xô xô à cho anh nếu hùng hùng là chênh. Chê tự lâu ngủ lần này nè nì để ưu bà tao nhiều tùy lại lộ. Khô lộ biểu lại đả bà. Ê rà bè dì gần mà thâu quên là rè. Dù nè phá yên lè gò mà lè chí yà rì à. Lần lè xa xa xì tì ra ổ chì lè. Mẹ nè xô xô lần xào thoát là rà gò khám án này mà rè. Bì rò ưu bà tao nhiều anh nè anh bì anh à. Bò mẹ ở tàn xô nài vất cho lần xào rè. Thì rò mẹ nè xe cho lào xào là ưu bà tao nhiều. Chá bà đấy xử bị cháu khe bì mẹ. Thì kê lên lên chạy ở xe mẹ cháu này nọ bè. Nào xong lên cháu ngay rồi là bè mẹ hậu lạ. Lên mẹ cháu này nào cũng rõ thao không bè. Lên cháu ngay là mà ngay là cả rõ lô mà đấy. Ở kê vì cháu cả dưới tìm mẹ xe cháu mẹ xuyên ngó. Thao rồi bè. Anh bì rô này cháu khe mẹ là đè mẹ xuyên tật ra ngó thét rõ lý. Có lù lùi yên dưới cháu ngó tí ra bò. Hồ ná thì nào tòa ai nào bè mẹ này mẹ cháu bù. Lãnh cháu ngã mẹ xuống lưu lưu của bà. Khám nhau rồi, để kê xe lãnh tạo hả lấy bà. Cô mình gặp ngã, chú khăn à tây à sau ý chân đô đô nè xa khá bió nè. Chú tây đê kà yì chú khăn nè nguồn đó lấy. Cô mình gặp ngã ngã mẹ nè xa xa bì nào, chân đô đô lấy xì anh đi ô thuận là kê chả lấy. Lãnh mà rồi cô bà tao ngã. Đã nè cô mình gặp, mẹ nè lê ô tòa bì đê nào mà, đào tà yên cho hà lưu tất mà mẹ bà lưu tì hả lấy. Châu đồ nhau cả ảnh hưởng một tí trên này vì. Thì lô anh bí rô ạ. Châu lẹ nợ tùm mì dâu tù yê. Bá bình bó á tân à khá lên thả lẽ ấm hạ tà liều cứ yếu biểu mì đèn nào bài. Thì lô vay chân này bắt tạp bí tổ lô liều xếp mình xa kể đi. Lô tà tàm á anh hình nè lê. Cứ rì nợ tùm mì yê bá bình bó má tân à khá lò thét hay mắm hợp bù lê. Đà dâu tù hồ thu lô tù bí nhà xin ấm hạ tạp bí phía mẹ xù bí trọt xa kể đi. Sẽ yếu tự khóa thức lâu thả thật lộ về. Ở dưới xa ở lý chảy, bọn dân là nguy hạ, khoai mẹ hẳn tù nì chá rộ. Bố bố bình nhà xin nguy hạ, em mẹ đàn bảo đổ lộn này bình nhà xin mẹ phía mẹ xù bì, châu cả sinh ngọt mì bình nè. Đã chào châu yếu xùy mưu bình thế, bố bố ở dòng sàng hạ ui tìa của ổ cụ nhì trao mì. Nà tùm mì dấu tù ổ phản tí thu xê tù yế, mù là bình nhà xin ngô tì vụ chú ra gây rạ bè. Châu ưu yếp cho bia chạy ạ. Thì lô lấy ông ấy này dấu tù mưu thu xe này này tù ạ.
မန္တလေးရဆရာကြီးဥပိုးဟန်ကလွဲလို့တခြားသူမဖြစ်နိုင်ဘူးလို့သိလိုက်ရတဲ့အခါကျုံမန္တလေးကိုသွားရောက်ပြီးနေသမီးရုတ်တူးနဲ့ပတ်သက်လို့စတဲ့စုံစမ်းမှုအကြောင်းဖန်လာတာပဲကျုံမန္တလေးကိုရောက်တော့ဆရာကြီးဥပိုးဟန်ကိုတွေ့ဖို့စုံစမ်းခဲ့တယ်ဆရာကြီးကမျက်စိမမြင်ရအောင်သူ့မြေးမလေးနဲ့နန်းရှိရချင်းချင်းတစ်ချင်ထဲမှာနေတယ်ကျုံလည်းဆရာကြီးစီကိုရောက်တော့နေသမီးရုတ်တူးတွေနဲ့ပတ်သက်ပြီးမေးတာပေါ့အစဆရာကြီးကဒီရုပ်တုတွေကိုသူထုတ်စစ်ခဲ့တယ်ဆိုတာဝင်မခအောင်ကျုပ်လည်းလက်တလောဖြစ်နေတဲ့ပြဿနာတွေကိုပြောပြပြီးဆရာကြီးအနေနဲ့ကိုယ်ရမထုတ်လုပ်ခဲ့ဘူးဆိုရင်တော့ဖြစ်နိုင်ခြေရှိတဲ့ပညာရှင်တစ်ယောက်ကိုခံမှန်းတွက်ဆပေးပါလို့ပြောပြီးအကူအညီတောင်းခဲ့တယ်လေအဲ့ဒီခါမှလည်းဆရာကြီးကငင်းဆန်နေတော့မယ်နောက်တော့ကျုပ်လည်းဆရာကြီးရဲ့အိမ်ကနေပြန်ထွက်ခဲ့တယ်ဆရာကြီးရဲ့မြင်းမလေးကအိမ်ရှိထိလိုက်ပို့ပါတယ်အဲ့ဒီကလေးမအိမ်ရှိကိုရောက်တော့ညနေကျတစ်ခေါက်ပြန်လာပါသူကိုယ်တိုင်မေးထားပါမယ်ဆိုပြီးပြောပြပြန်တယ်။ဒါကြောင့်ကျုပ်လည်းကျုပ်တဲတဲ့မိတ်ဆွေကြီးရဲ့အိမ်ကိုပြန်သွားခဲ့တယ်။ညနေကျတော့ကလေးမလေးမှားတဲ့အချိန်ဆရာကြီးဥပိုးဟန်စီသွားတော့တာပဲ။အိမ်လဲရောက်ရောဆရာကြီးကကျုပ်ပြန်လာမှအိုသူ့မြို့မလေးပြောပြထားလို့သိနေတော့ဘာမှစိတ်ဆိုးဟန်မပြဘူး။နောက်တော့ကျုပ်ကိုညစာကြွေးနေသမီးရုတ်တုတွေကိုသူကိုယ်တိုင်ထုစိတ်ခဲ့တာဖြစ်ကြောင်းဝန်ခံခဲ့တာပဲ။ဒါအပြင်ထူးဆန်းတာတစ်ခုကိုဆရာကြီးကပြောပြခဲ့သေးတယ်။အဲ့ဒါတခြားမဟုတ်ဘူး။သူ့ရဲ့မျက်လုံးတွေဟာကျွန်တော်ဦးကြီးပြောသလိုလွန်ခဲ့တဲ့10နှစ်ကျော်ကကွဲခဲ့တာမဟုတ်ဘူးတဲ့။ဆရာကြီးရဲ့မျက်လုံးတွေကလွန်ခဲ့တဲ့9နှစ်ကျော်ကမှကွဲခဲ့တာ။မမရရဆရာကြီးဥပိုးဟန်စီကိုလူလျောက်ယောက်လာပြီးဂရိနဲ့သမီးရုတ်ထုသုံးကိုတပုံစံနဲ့လုံးဝခွဲမြောက်အောင်ထုတ်စစ်ပေးဖို့နဲ့ပညာကျင်းနဲ့ပတ်သက်ပြီးလည်းအာမနာနာတောက်ဆုံနိုင်တဲ့အကြောင်းပြောပြီးအလုပ်အပ်နိုင်ခဲ့တယ်။လူနှစ်ယောက်မှာတဦးကအသက်40ကျော်ခက်ကြဲကြဲတဦးဖြစ်ပြီးတဦးကပညာတတ်လူရင်မို့လူငယ်တယောက်တဲ့သူတို့ဟာအလုပ်အပ်ရင်ဆရာကြီးဆရာနဲ့ဂရီးတစ်ခုတောင်းကြတယ်။အဲ့ဒါတော့ရုတ်တုထုတဲ့အခါမှာဆရာကြီးထုမှမသိအောင်ဘယ်လိုအမှတ်အသားကိုမှမထည့်ဘူးပဲ။ဆရာကြီးကအစလက်မခံဘူး။ဒါပေမဲ့ကြောင်တက်နေတဲ့ညီမလေးအတွက်လိုအပ်တာတွေဝယ်ရအောင်အလုပ်ကိုလက်ခံပြီးတော့တစ်ခုနဲ့တစ်ခုအသေးစိတ်ကအစခွဲမြအောင်ထုတ်စစ်ခဲ့တယ်။ထုတ်စစ်နေတော့မှပဲပညာရှင်တွေဟာသူတို့ရဲ့အနုပညာဖန်တီးမှုကိုတနည်းနည်းနဲ့အမှတ်သားထားကြလာတယ်လေ။ဂရီစကားကလည်းခံထားတာဖြစ်တဲ့အတွက်သူ့ရဲ့နာမည်အမှတ်သားကိုရေးလို့ကလည်းမဖြစ်ပြန်ဘူး။ဒါကြောင့်နေသမီးရုတ်ထုဆိုတာကလည်းမင်းကလေးရုတ်ထုမို့မင်းကလေးနဲ့လိုက်ဖက်တဲ့တနခါရလေးကိုမတိမတားလေးထည့်ခဲ့တယ်တနခါကိုထဲ့တယ်ဆိုတာလေဆရာကြီးရဲ့မိဘဘိုးဘွားတွေကရွှေဘုံနေရောက်ကိုသူတို့ရဲ့ဇာတိမြေရောက်ထွက်တဲ့တနခါကိုဂုံပြုတ်ပြီးထဲ့ပြီးခဲ့တာအံပြီးရဲ့အဲ့ဒီလူနဲ့ပဲတတိယမြောက်ရုတ်ထုကိုထုတ်စစ်ပြီးတဲ့ညမှာပဲအလုတ်အခက်တဲ့လူနှစ်ယောက်ထဲကမှအသက်ကြီးကြီးရုတ်ကြမ်းကြမ်းတဲ့လူကသူ့စီကိုရောက်လာပြီးရုတ်ထုတွေကိုစစ်စစ်ကြည့်ရှုခဲ့တယ်ကျင်းနဲ့လောက်တဲ့အတိုင်းတာကိုတွေ့ရတဲ့အခါအဲ့ဒီလူကနတ်သမီးရုတ်ထုသုံးခုကိုထုစစ်ပေးခအဖြစ်သတ်မှတ်လိုက်တယ်တဲ့ထုစစ်ပေးခအဖြစ်သတ်မှတ်ထားတယ်တဲ့အခကျင်းမွေကိုမပေးခဲ့ဘူးအဲ့ဒီလူကမပေးတဲ့ပြင်ဆရာကြီးရဲ့မျက်နှာကိုအစစ်နဲ့တော့ပတ်သွားခဲ့တယ်ဒါကြောင့်ဆရာကြီးဟာမျက်လုံးကွယ်ခဲ့ရတာပဲကိုမင်းကောင်ရဲ့စကားကြောင့်ကျတို့နဲ့ကိုဘတောင်ဟာရုတ်တရက်ဆိုသလိုအံ့ဩသွားကြတယ်ကိုမင်းကောင်ကသူပြောစရာရှိတာကိုဆက်ပြီးပြောတယ်အဲ့ဒီလိုရရဆက်ဆက်လှုပ်သွားတာတည်းအားမရအောင်။ तू ကဆရာကြီးကိုစကားတခုံပြောသွားသေးတယ်။အဲ့ဒီစကားကတော့ဒီရုပ်ကိုထုတ်ခိုင်းတဲ့နေ့က तू နဲ့အတူတူပါလာတဲ့ကောင်လေးဟာအချောင်းတစုံတရာကြောင်ရောက်လာခဲ့ရင်ရုတ်တုထုတ်စစ်ကငွေတွေကို तू ပေးသွားတဲ့အချောင်းမျက်လုံးကကိုဘသားကိုခိုင်းမိတာဖြစ်ကြောင်ပြောဖို့ဒီရုပ်ထုတ်တွေနဲ့ပတ်သက်ပြီးတစ်ချိန်ချိန်မှာသတင်းတစ်ခုခုကြားလာရရင်လေဘသူ့အောင်မှမပြောဖို့အကယ်၍ဆရာကြီးကသက်ဆိုင်ရာကိုတိုင်ခဲ့ရင်ဆရာကြီးတိတ်ချရတဲ့မြင်းမလေးကိုအခုလိုမျက်စိမမြင်အောင်လုပ်မယ်ဆိုတဲ့ချင်းချောက်စကားလည်းပြောခဲ့တယ်တဲ့ဒါပေမဲ့ဒီလိုကန်ဆုံးသွားတာတခုရှိတယ်သူတို့နှစ်ယောက်အလုလာအပ်တဲ့ညပကြီးဆွတ်တက်တဲ့ဆရာကြီးမြင်းမလေးဟာလူပုံတို့ပကြီးလေးချင်းသူတို့ရဲ့ပုံတွေကိုမသိအောင်ဆွဲထားလိုက်တာပဲကျုပ်လည်းပုံတို့ပကြီးကကလေးမလေးပြလို့ကြည့်လိုက်တဲ့အခါမှာဆရာကြီးရဲ့မျက်လုံးကိုအစစ်နဲ့ပတ်သွားတဲ့လူပုံရဲ့သူ့ဘေးနားလူပုံရဲ့ကိုတွေ့လိုက်ပြီးအံ့ဩသွားမိတယ်။တခြားတော့မဟုတ်ဘူး။လူငယ်ရဲ့ပုံကကြုံတဲ့ရင်းနှီးနဲ့
đào đào nhà cho nè khoe miệng ảo tu nến lụa bé. Nè anh ấy nghe chào lô khăn áo cô nè, rồi cái lên mà tí mà tao béo nó cao lô lô, cái lấy mỏ lên xuôi đây bông ạ, đào đào nhà cho mà đào đào nhà cho xếp bé. Châu lê bông ngô miệng miệng nè, mà nó lên bắt lấy thằng nào cổ tòa bị sông ra nè khả. Ở đây chi chi lụa, lô nghe đây nè anh ấy nghe ạ, xuôi xa nhà phía anh ấy miệng thế mà dính nè tế sông tòa đấy. Mà nó lên anh ấy mê cho lũ mà chỉ ta lên chế bì. Bé à lù rồi mà tí đi ở trong biển này. Châu lê lù mà chỉ ta lên ngô bế phê là bì. Ở đi khá sông ra nhà mẹ đào ta dành cho ở trong ngô xa thể sông ra một tiếng hà rồi lì. Thế chứ nó, lò lò sẽ đào ta dành cho nè bắt tạp bì. Châu mà tu yi lê xa ô bế bà lì. Đã nè tu xa ô gô phê yên. Xa ô yê tên nè ở trong mà. Bà là gà nè nè. Lù yông mà ở phía bông bò thả lê tù. Cô khê mong dì nè mẹ nè yi thả là gô truy lê yạp dạ nè. Châu lê xa ô gô phá nè nè. Nhu bia bà lê tập hòa yê. Thả nà ô cô khê mong dì ở mẹ nà gô mì yông là rê. Cô khê mong dì nè đào ta yên cho hà. Rà nhu xì tà là lô truy mì bì xin ra lạp dạ nọ. Bà lù mà xa xa lùng yạp dạ mù. À tè yu à chê lê. Thả nà ô cô khê mong dì à. Anh bì rô nè yu rù chê bì. Đào ta yên cho hà châu nè yu rù lì. Khá tà. À tè khá nhà là gà lê bà lê tì vè mù xin ra yà chê lạ rê. Đã nè thu cha lô thu cha nha, thì viên ở chất lạc đều có lấy xa mì đi. Ây nha rò sao thế mà báo mà mất rí hả rộng. Nhau tên đi yào đỏ lê, sao cô ở xa sông bên phát chi lại đi. Ây mà đào đà nhận cho yên xa tì vẹo cô thật đi thám mì tỏa đi. Mô nhoan nè rìa bên xì lì vẹo tà rì. Ây là nè chậu lê, bà lê yung chi ô phong xa bì rò, cô khen mong chi ô xa tuệ vi. Xa tì à bè à lê lô mì rò, bên xì chi vẹo tà rì. เป็นสิ่งที่เป็นสิ่งเลี้ยงอย่างเรียกกันอย่างไรอะไรมาเป็นเจ้าเลยดาวตายังเจ้าตีล่ะข้าพี่รู้เนี่ยก็ยังกับเป็นสิ่งเลี้ยงอย่างตาสุรอ่ะสาเส้นสายในปงยาเลยน้ำมาไม่ตีจังเปลี่ยนที่เลยทำไมแม่เอลูพี่เด็กกูเข้ามาจีอัตตางาตรงนี้ตุลุเวปีรอฟงอะไรชาตัวเลยเจ้าเลยอัตตานาทำให้กูเข้ามาจีเนี่ยดาวตายังเจ้ารู้ฮะยังยุ่งยังสาตุกุกุชิมาเป็นเราเตรียมยานะจะทำอะไรแบบเพี้ย ยังงงงชัดเจนเสียงอะไรแบบอันบีเจ้าอยากเจอดาวตายังเจ้าหนีเลยสตรองโฮเทลยังตัวบีเล่นอะไรนี่ล่ะแต่เนี่ยไม่เนี่ยกูเข้ามาจีไม่ส่งแค่นายไว้หรอกเจ้าดูทำไมดูรู้ซะจ้าตีเลยกูไม่งงตัวเจ้าดูขมยานเนี่ยฟงเบียวยาเลยจะล้วงมาเบียวดาวเฮ้ยตัวจะไม่มาเบียวอะไรนี่มาบาลูมาเบียวเลยสุรากรอตัวเวทีมาบ้าเก๋ ก้าวเหนี่ยมเหนี่ยมมามีดาวตายังจอสีตัวยาวดาวตายังจอนี่เนี่ยกูเข้ามาจีรอเปล่าเลยเพ่อบ้าจังตัดดาเลยสุระไอ้พี่รู้มาจากกี่ตีอะไรไหมไอ้นี่นามารอจะโน้ตหาเสียนิโยหัวโลลุ้ยเอ็ดเอาเรื่องกูอยู่สามีเปล่าเลยยงจีเป้ากูทักเข้าใจเลยมันนี่เนี่ยเสียนิยานี่จะเสียเปล่าเลยยงจีสีดาวตายังจอกูเลยเปียงพี่ท่าเลยเปล่าเลยยงจีสิวยาวเด็กเข้ามารอ ดาวตายังเจ้าทับองทานามาอันนี้ทับองยายสิเลยปีมาจะโน้ตหาดาวตายังเจ้าทางหาทัศน์สุจริตก็มาแต่งอยู่เลยเลยดาวตายังเจ้าหาเสียเอาเงินใส่เสียไปปีตัวเอ็กซ์ก็เปลี่ยนเปลี่ยนอะไรเข้ามาวัตถุทุกอย่างเปลี่ยนเปลี่ยนอะไรเลยตัวหาจะช่วยนี่อะไรมาสกับพี่ให้เนี่ยเปลี่ยนไปจะช่วยนี่มาสกับพี่ให้เนี่ยเปลี่ยนหรอแม้แต่ยิ้มมันดีเนี่ยจะโน้ตพอแค่แค่ทุกคนจังหวะเลยไอ้ยากาจะช้ำหอ ตัวเองสกัดเบี้ยวสมุเอามาซีมีเอาไปแม้แต่อยู่บนหลังมีอยู่ตัวแค่เลยไอ้ข้ามิวมาเราจะโน้กตัวเปลี่ยนมีทัดเล่เล่มีอะไรดาวตายังจะเปลี่ยนเบี้ยวเปล่าละก็รอจะโน้ยังไม่เอาดาวตายังจะเอาลูกคนเลยมือจีนพี่ตีร้าลูกคนเลยนึกมากเลยที่เอาชีวะเลยซาดีฮาร์โรมอยู่อันนี้ด้วยมาชีเลยเป็นสิ่งเลี้ยงหาตาพี่ไปเงี้ยสิ่งเลี้ยงมันมาเนี่ยสโลมีกันจะต่างกันแค่ใจเลย จะโน้รู้มันมาเนี่ยสโลว์สี่แกนจิโร่เป็นยาลูลาเร่โมโซโกพีเจสังชาวมูอังมาจีนิงยาเร่จะโน้รู้ยามาเลว่าจังสามาโตเรตุเรพิจาร์เร่จะโน้รู้ยามาเลว่าจังสามาโตเรตุเรพิจาร์เร่จะโน้รู้ยามาเลว่าจังสามาโตเรตุเรพิจาร์เร่จะโน้รู้ยามาเลว่าจังสามาโตเรตุเรพิจาร์เร่จะโน้รู้ยามาเลว่าจังสามาโตเรตุเรพิจาร์เร่จะโน้รู้ยามาเลว่าจังสามาโตเรตุเรพิจาร์เร่จะโน้รู้ยามาเลว่าจังสามาโตเรตุเรพิจาร์เร่จะโน้รู้ยามาเลว่าจังสามาโตเรตุเรพิจ
လေးအတွင်မုံနိုင်တစ်ခုဝင်မို့အစပြိုးလေတော့တယ်။
အဲ့ဒီအရာကတခြားမဟုတ်တနေ့တော့နေလေခင်ပါစာမှုဝဲဖြစ်နေတဲ့ကျွန်တော်အခန်းအတွင်းထဲစီညီမလေးရဲ့အတန်းပြဆီယာမဝင်လာပြီးသူ့နောက်ကိုလိုက်ခဲ့ဖို့ခေါ်တယ်အဲ့နောက်ကျောင်းအောင်ကြီးရုံးခန်းကိုသွားခဲ့ကြတယ်ကျောင်းအောင်ကြီးရဲ့ရုံးခန်းစီကိုရောက်တဲ့အခါမှာဘယ်အချိန်ကလေးကရောင်းနေနေမှမသိရတဲ့ဖခင်ကြီးကိုငြိမ်လည်ရွှဲနဲ့တွေ့လိုက်ရလေတယ်ဖခင်ကြီးရဲ့မျက်နှာကပြိုတော့မဲ့မိုးလို့အုံမိုင်းနေတယ်ဖခင်လိုပဲကျောင်းအောင်ကြီးရဲ့ရုံးခန်းမှာရှိနေကြတဲ့ဆီယာမတွေရဲ့မျက်နှာမှလည်းမကောင်ကျွန်တော်တို့ရဲ့အကြောင်းကိုဘလို့အကြောင်းကြောင့်ရောက်နေမှမသိရပါပဲ။ဖခင်ကြီးရဲ့မျက်နှာအနေအထားကြောင့်ကြီးမားတဲ့ပြဿနာကြီးတစ်ခုဖြစ်နေပြီမှသတိထားမိလိုက်မိတယ်။ဖခင်ကြီးကကျွန်တော်ကိုလှည့်ကြည့်ပြီးနားလည်ရခတ်တဲ့မျိုးလုံးနေနဲ့ပြုံးပြပါပဲ။ကျွန်တော်ကိုပြုံးပြနေတဲ့ဖခင်ကြီးရဲ့မျက်ဝန်းနေထဲမှာကမြည်ရအပြစ်။ကျွန်တော်ဖခင်ကြီးရဲ့အနားကိုရောက်တဲ့အခါဖခင်ကြီးကဟန်မဆောင်နိုင်တော့ကျွန်တော်ကိုဖတ်လို့ငိုလို့တော့တယ်။ငယ်စဉ်ကတည်းကဖခင်ကြီးမျက်ရည်ကျတာကိုမမြင်ဘူးတဲ့ကျွန်တော်ဖို့အိမ်ကကဘာပြတ်တယ်လို့ဖြစ်ခဲ့တယ်လေကျွန်တော်လည်းဖခင်ကြီးရောမငိုဘူးနဲ့ညီမလေးမြင်သွားရင်စိတ်မကောင်းဖြစ်နိုင်မယ်လို့ပြောပြီးတားမိရတယ်ကျွန်တော်ရဲ့စကားတော်မဆုံးသေးညီမလေးလည်းဆီယမတူကူကတွဲလို့ရုံးခန်းထဲကိုဝင်လာတယ်ညီမလေးရဲ့မျက်နှာကမကောင်းငိုထားတဲ့အတွက်မျိုးလုံးတွေကမိုးအဲ့နေတယ်ဒီနောက်မှာတော့ကျောင်းအောင်ကြီးရဲ့ခွင့်ပြုချက်နဲ့ကျွန်တော်တို့မောင်မနှစ်ယောက်ဟာနေတပိုင်းနဲ့အိမ်ပြန်ခဲ့ရတယ်။ဘာအတွက်ကြောင့်အိမ်ပြန်ရလဲလို့ကျွန်တော်မျိုးတော့ဖခင်ကြီးကနောက်သိလိုက်မယ်ဆိုပြီးခတ်တိုးတိုးသာဖြစ်လိမ့်တယ်။ညီမလေးကတော့အဝေးကိုပဲငေးကြည့်နေတယ်။အပြန်လာရလဲခါရင်းနဲ့မတူပိုးလို့ပူလောင်လှတယ်။ဖခင်ကြီးကနွားလဲနဲ့လာကြိုတာကြောင့်နည်းနည်းတော့ခံစားသေးတာပေါ့။ဒါပေမဲ့နွားနှကောင်ကတော့မခံစားနိုင်ကြတော့အပူတံကိုမဟုတ်ဖခင်ကြီးရဲ့အတိတ်ပဲမရှိအပါပြေးတဲ့နဲ့ကျိန်တို့တံကိုအရေးပြားတွေစုတ်ပြက်လူမတက်ခံနေရတယ်။နွားတွေကိုတောက်တခတ်ခတ်နဲ့ရက်နေတဲ့ဖခင်ကြီးစီကတန့်ဖြောင်းကျွန်တော်အတင်းဆွဲလို့ယူလိုက်တယ်။နွားနှကောင်ကိုရက်နေတာကိုမြင်ရတဲ့ကျွန်တော်မကြည့်ရနိုင်ဘူး။ဖခင်ကြီးကတော့အဲ့ဒီနွားနှကောင်ကိုအရန်ချစ်မှန်းကျွန်တော်အသိဆုံး။အခုတော့ဘယ်အညိုကြောင့်နွားတွေကိုအပြစ်မရှိအပြစ်ရှာရက်နေတာလဲလို့လည်းတွေးလို့မရ။အဲ့ဒီနေရာကျွန်တော်တောင်းတောင်းပန်ပန်ပြောရင်ဖခင်ကြီးကိုစားကိုရာလှဲမောင်းလိုက်တယ်။ဖခင်ကြီးနဲ့ကျွန်တော်ကိုကြည့်လို့ညီမလေးကလှဲနောက်ကနေငိုတယ်။ကျွန်တော်ကနောက်ကိုလှဲမကြည့်တော့ရှေ့ကိုလည်းကြည့်လို့မရတော့ကျွန်တော်ရဲ့မျက်လုံးထဲမှာလည်းမြေတွေကပြည့်ရှင်ပြီးအိုင်ထွန်းနေတယ်။ဖခင်ကြီးရဲ့အမတ်ဝမ်းခွဲအကြီးလေးရဲ့တူတူလေးပြောလိုက်တဲ့စကားကြောင့်ကျွန်တော်လက်ထက်ကစားလက်စားထမင်းပကံကအောက်ကိုပြုတ်ချသွားခဲ့တယ်။ဖခင်ကြီးကကျွန်တော်ရှေ့ရကိုတစ်ချက်လှဲကြည့်ပြီးမြေပေါ်ကိုငတ်တုတ်ထန်ချလိုက်တယ်။ကျွန်တော်ကတော့ဖခင်ကြီးလိုမြေပေါ်မထိုင်ဖြစ်ထမင်းပကံကိုလှုတ်ချပြီးတဲပေါ်ပြစ်တက်ခဲ့တယ်။ကျွန်တော်တက်လာတာကိုမြင်တော့ညီမလေးကငိုမြဲငုံနေတယ်။ကျွန်တော်ညီမလေးရဲ့အနားကိုကပ်ပြီးပခုံးကိုခက်ကြမ်းကြမ်းဆုတ်ကန်ကမြေလိုက်တယ်။ညီမလေးကမဖြစ်မျက်ရည်တွေသာပားပြန်ပေါ်ပို့လို့ဖြန်ဖြန်ကျလာခဲ့တယ်။အကြီးလေးတို့မင်းမသားတတိုက်အိမ်ပေါ်ပြစ်တက်လာပြီးကျွန်တော်ကိုအောက်ဆင်းမို့ချောက်ပြောကြတယ်။နောက်ဆုံးကျွန်တော်လက်လျှော့ပြီးအရှုံးပေးလိုက်ရတယ်။ဖခင်ကြီးရဲ့ဘေးနားမှာသွားထိုင်ရင်အတူတူငိုရှက်နေမိတယ်။တခါတရံမှာတော့တဲဘောကညီမလေးကိုမုန်တီးတဲ့မျက်လုံးနဲ့စိုက်ကြည့်မိတယ်။အဲဒီခါဖခင်ကြီးကကျွန်တော်ရဲ့မျက်လုံးတွေကိုသူ့ရဲ့လက်ဖွားကျဉ်ကျဉ်နဲ့လှမ်းကပိတ်လိုက်တော့တယ်။ညီမလေးကိုအဲ့ဒီလိုမကြည့်ဖို့တားမြစ်တယ်လေ။ဒီကိုဝင်ဘသူနဲ့ရတာလဲ။တခါတရံသမီးတခါတရံခွေးမဆိုတဲ့နန်းစားတွေဘယ်လိုပဲတုံးတုံးညီမလေးစီကအဖေကခေါင်းခါလျက်သားရက်တွေတဖြည်းဖြည်းဆက်လာသလိုညည်ယူလည်းတဖြည်းဖြည်းများလာတယ်။ကျွန်တော်လည်းကြောက်မတက်ဖြစ်တော့ညီမလေးကိုတော့ကြောင်းကအပေးထိုင်နှုတ်လိုက်ရတယ်။ဖခင်ကြီးမျှော်မှန်းထားတဲ့အနာကပ်နေတွေလမ်းလွဲစာပြုတ်လာပြီ။အရင်ကပျော်ရွှင်စွာရင်မောတန်နဲ့လွှမ်းချုံထားတဲ့အိမ်ကတဖြည်းဖြည်းတောက်တန်တစပြန်လို့ခြောက်ကပ်လာတယ်။တရက်အဲ့ဒီတရက်ကမိုးတွေတဲထန်စွာကျနေတာကိုကျွန်တော်အထိတ်ပင်ပဲငြင်းကြည့်နေလိုက်တယ်။အဲ့လိုကြည့်နေတဲ့ကျွန်တော်ရဲ့နားထဲစီဘလုံးပထွေပြောတံတွေငိုတံတွေဝင်လာတယ်။အတန်ကြောင့်ကျွန်တော်တဲဘုတ်ကိုလှမ်းကြည့်လိုက်တော့အဖေကျွန်တော်မျိုးလုံးပြူမျက်စံပြူအော်ဟစ်လို့တဲဘုတ်ကိုပြစ်တက်သွားလိုက်တယ်။အဲ့နောက်သူ့ကိုယ်သူထိုးတက်ဖို့ပြင်နေတဲ့ဖခင်ကြီးရဲ့လက်ထရထားကိုဆွဲလုလိုက်တယ်။တံမာလှတဲ့ဖခင်ကြီးရဲ့လက်ထရထားကိုကျောင်းသားရဲ့ကျွန်တော်မလုနိုင်ခဲ့ကျွန်တော်လိုပဲညီမလေးလေး
ဖခင်ကြီးရဲ့လက်ထက်အတားကိုလွတ်ယူဖို့ကြိုးစားတယ်။တဲဘော်ကနေငိုးတဲ့တွင်ဝိုးပေါက်ကြတဲ့အပြိုင်ပေါ်ထွက်လာခဲ့တယ်။ကျွန်တော်တို့ရဲ့အိမ်တွင်းအခြေအနေကိုမြင်နေရတဲ့အိမ်ကြီးကလေးကတာချင်းတချို့ပြေးလာကြပြီ။ဖခင်ကြီးရဲ့လက်ထက်အတားကိုလွတ်ယူကြမှဖခင်ကြီးကလက်လျှော့လိုက်တယ်။ရှက်တယ်။ငါတိတ်ရှက်တယ်။အဖေကအယူကြီးတယောက်လုံးတယောက်တည်းတီတူးရိုရိုလာငိုယိုလိုက်နဲ့တခါတည်းမှာတော့ဆုံးပါသွားတဲ့မိခင်ကြီးရဲ့နာမည်ကိုတပ်ပြီးရရုပ်နေပြန်တယ်။တရက်တည်းမဟုတ်နေ့စဉ်ရက်ဆက်ဖြစ်လာတယ်။တနေ့တခြားစိတ်ကြမ်းမာရေးစိုးဝါလာတဲ့ဖခင်ကြီးရဲ့ပုံစံကိုကြည့်ပြီးမြမလေးဟာစွန့်ပြက်ချက်တစ်ခုကိုချက်လိုက်တယ်။အဲ့ဒီရာကတော့မြေတိုးရွာတကြီးဦးလာပေါ်ဒီကောင်ကိုတတ်မယ်။တမကိုကျင်းနဲ့မယ်။ဖခင်ကြီးရဲ့ဆဲဆိုကျင်းမောင်းတန်တွေမိုးထိညာသွားတယ်။မြေတိုးရွာဆိုတာကကျွန်တော်တို့ရွာနဲ့မြင်းမူမျိုးကြားတဲ့ကရွာကြီးတွေဟာဖြစ်ပြီးမြင်းမူကတဲ့အုတ်ချုပ်ခံထားရတဲ့ရွာကျွန်တော်တို့မောင်မအကြောင်းကိုသွားတိုင်းမြေတိုးရွာဘေးကဖြတ်သွားရတယ်ရွာတွေကသွားလဲရောက်တယ်ဒါပေမဲ့သူများရဲ့ရွာမောင်ရွာတွေကမဖြတ်ကြရွာဘေးလမ်းအတိုင်းသွားကြတာကများပါတယ်အဲ့ဒီနေရာကျွန်တော်ဖျားလို့ကြားမတတ်နိုင်ခဲ့ဘူးညီမလေးကမြေတိုးရွာကတခြားမင်းကလေးဖော်ရင်းနဲ့သွားတယ်လို့ဆိုတယ်အပြန်မြေတိုးရွာနာရောက်တဲ့အချိန်မိုးကတဲထန်စွာရွာတယ်။ညီမလေးတို့မိုးခုန်နေတဲ့အချိန်မြေတိုးရွာတကြီးဥလာပေါ်ရောက်လာတယ်။သူ့ရွာကမင်းကလေးတွေကိုအိမ်ပြန်ခိုင်းပြီးတော့ညီမလေးတို့တော့သူ့ကိုယ်တိုင်ကျွန်တော်တို့ရွာထိပ်ထိပ်လိုက်ပို့ပေးမယ်လို့ပြောတယ်။အိမ်ကြီးကခမရတို့ဟုတ်မဟုတ်ရင်လာဗျာ။ဟိုကရွာတကြီးနော်။မဟုတ်တန်တရားဆွတ်ဆွေးအသေးဖြတ်မှုနဲ့ထောင်ကြနေအောင်မေ။ဟုတ်ပါလေဆရာရဲ့ကျောက်တော့တမင်းရှင်ပါအခုလောအရှက်ခွဲခံပြီးပြောပါမလားဖခင်ကြီးကတုံရင်နေတဲ့အတန်နဲ့ပြောရင်ရှင်မှာထန်နေတဲ့လူဆိုးထိန်ပလိတ်ကိုပြောလိုက်တယ်အဲ့ဒီပလိတ်ရဲ့နာမည်ကလူဆိုးထိန်ခင်မောင်ကြီးလို့သိရပြီကျွန်တော်တို့ရွာနဲ့ကဲ့ရဲ့ရင်းစီကြီးရွာသားအဲ့ဒါဆိုလဲပြန်ကြအောင်ဗျာကျောက်သေးချာစွန့်စမ်းကြည့်ပါဦးမယ်ပြီးတာနဲ့ပြန်ပြောမယ်လို့ပြောပြီးကျွန်တော်တို့သားအဖောက်ရွာကိုပြန်လွှတ်တယ်ကျွန်တော်တို့လည်းရွာကိုပြန်လာပြီးလူစုထိန်ပလိတ်ဆက်တယ်မဲ့နေကိုစောင့်နေလိုက်တယ်။ဒါပေမဲ့ရက်အနည်းငယ်ကြာတဲ့အထိလူစုထိန်ဟာဆက်တယ်မလာဘူး။နောက်တစ်ခါမှတော့ဖခင်ကြီးကကျွန်တော်မခေါ်တော့တာချင်းတူဦးနဲ့အဲ့ဒီပလိတ်စီကိုထပ်သွားပြန်တယ်။ဒီနေ့မှတော့ဖခင်ကြီးပြန်လာတာကထူးဆန်းတယ်။ခါတိုင်းနဲ့မတူပဲခြေလမ်းတွေကရိုက်ထိုးနေတယ်။နှုတ်ကနေလည်းစကားလုံးတစ်ချို့ကြမ်းကြမ်းတမ်းတမ်းတွေပြောနေတယ်။ကျွန်တော်တသက်တေးတေးရဲ့တောက်ခဲ့ခြင်းမရှိတဲ့ဖခင်ကြီးကဒီနေ့အလုံးကိုမူးနေတယ်။ဘေးရအဖော်လဲဖခင်ကြီးကိုတလန်းလုံးထိမ့်သိမ့်ပြီးခေါ်လာခဲ့ရတယ်။ကျွန်တော်တို့ကဖြစ်ချောင်းကုန်စင်ကိုမေးတော့လူစုထိန်ကဖခင်ကြီးကိုငောင်းငန်းပြီးနောက်တစ်ခါဂတ်တဲကိုမလာဖို့ပြောကြောင်းတကယ်လို့နောက်တစ်ခါလာပြီးအမှုဖွင့်ရင်ဖခင်ကြီးကိုပဲအချုပ်ထဲထည့်ရမယ်ဖြစ်ချောင်းပြောဆိုခဲ့တယ်လို့သိလိုက်ရတယ်။ဘေးရအဖော်ဖြစ်သူရဲ့ပြောပြချက်အရမြေတူးရွာတကြီးရဲ့တပတ်တချို့ကတဲ့အနီပဝင်းကျင်မှာတွေ့ခဲ့ရတဲ့အကြောင်းလည်းသိရတယ်။အဲ့ဒီညကကျွန်တော်တို့မိသားစုအတွက်ကျမစိုးကြီးဝင်လာခဲ့တယ်။တခြားတော့မဟုတ်ဖခင်ကြီးဟာသူ့ကိုယ်သူကြိုးစွဲချတတ်တယ်ပြီးကျွန်တော်တို့မိသားစုကိုအပိတိုင်နှုတ်ဆက်ထွက်ခွာသွားခဲ့တယ်။အဲ့ဒီညစပြီးဖခင်ကြီးမြေချတဲ့အထိကျွန်တော်တို့မောင်မနှစ်ယောက်အတွက်ပူလောင်လာတဲ့ငရဲ့နေရက်တွေကိုဖြတ်တန်းရတော့တယ်။ဖခင်ကြီးဇာပနာပြီးပြီးရက်အနှဲငယ်ချဆွေမျိုးသားချင်းတွေတန်မြင်လို့ရွာကျောင်းဆရာတော်ထံကျွန်တော်တို့မောင်နှမကိုခေါ်သွားတယ်။တခြားတော့မဟုတ်ကျွန်တော်ဘုန်းကြီးကျောင်းမှာအဲ့နေအတွက်ပဲ။ဆရာတော်ကလည်းကျွန်တော်ကိုကျောင်းမှာခေါ်ထားတယ်။ညီမလေးကိုတော့အရေးတော့ပြန်ခေါ်သွားခဲ့ကြတယ်။လာအနေငယ်ကြားတဲ့အခါဘုန်းကြီးကျောင်းမှာနေထိုင်တဲ့ကျွန်တော်စီရောသတင်းတစ်ခုရောက်လာတယ်။အဲ့ဒီသတင်းကရွာထဲမှာရှိတဲ့ညီမဖြစ်သူကလေးမျက်နှာမြင်ရတဲ့သတင်းပဲ။ဒါပေမဲ့ကလေးကမျက်နှာမြင်ပြီးတိတ်မကြတေဆုံးသွားတယ်လို့သိရပြန်တယ်။ဒီရက်တွေမှာတော့ကျွန်တော်လေညမလေးရှိရာအင်္ဂလိပ်စီကိုအများနဲ့ရောက်ဖြစ်ခဲ့တယ်။တပည့်တော်တို့နဲ့သာထဲလိုက်ပါဖေ။ကလေးကြီးရတာလဲမုံမုံယူယူထက်ထက်မြက်မြက်လေးပါ။မင်းပေါ့စိုးပါဥပရိယုံမျိုးမို့ပြုစုပြိုးထောင်ပေးပြစေ။ကပြကြီးနဲ့အတူတူဖုန်ကြီးကျောင်းအောက်မှာထိုင်နေတဲ့ကျွန်တော်ရဲ့နားတယ်။စကားတန်တချို့ပြပြတတကြားနေရတယ်။တိတ်မကြလိုက်ကျွန်တော်ဆီရတော့အခေါ်လွတ်လို့ကျောင်းမော်ကိုတက်လာခဲ့ပါတယ်။ကျောင်းပေါ်ကိုရောက်တော့ဆရာတော်ရဲ့ဘေးနားမှာပုဂ္ဂိုလ်ကြီးတယောက်ကိုတွေ့လိုက်ရတယ်။ဆရာတော်လည်းကျွန်တော်ကိုတွေ့တာနဲ့အဲ့ဒီပုဂ္ဂိုလ်ကြီးကတာအဖြစ်မွေးစားလို့ကြောင်း
不怕是一个个身上路。而你不过几年将我来到电台将表述生怕人。西亚罗也是生怕母啊曼尼拉母。今天我来西亚罗也是靠我南堂美将变来笑点来的。哎你啊傻逼。今天还是在月个里过哟。怕给你没给你也你我母母里过哟。接下来这屋里的你妈里呢睡眠的带过哟那是路。为啥怕给今天就将我来开了嘞你都要对毛色过要带卡。你都要的今天路走天开毛就路捏过。对毛的人宝嘛生了对了呀嘞。这种的屋啊羽毛表现了自家表演。这条路也比干你撇多家嘞。这条路明不妙。这条路比干你撇小多的钱。开毛机啊你都要的机哦。小路多边对家报接触对面家。他的来来表示你的过把家了下来。你都要的家来散步步步呢。都过年他来都没变来接触正面的你呢。上校不要没撇将表示你的。都让你有表你的是考虑有家了。真的是在这种的课哪里都不报了的。按我这路接近了等变没了送片了你的。爱的前面没啥怕给你家。真的对某某都不表示了家。啊真是要骗不了给我的。这种阳光是要比的一千二三路就要买这年你妈里面三十岁的免息给你。这种路毛的妈你要也是一对就在你们家。这些嘛毛的妈你要是能丢入你太母对哪要靠有没有家免麻烦的。这怕妈来为啥怕看见你那么别样啊将在我就在电影开的。哎你妈为这种啊突然说奥秘开的。为啥怕看见接触家哎你要有多为脑袋随便压过他们等于可以压着呢。电脑马路到达外屋压起改变密码就变拉开的。这脑下阳光是电要带卡密码里需要啥地压过看那边的呢然后变异你都要的几年不累过开毛巾将我送上去的。你都要的几乌老婆送毛大米了地压的。不累过开毛巾压了压入住了那边大米了地压的。满的累路了就送得啥地压的。这脑袋原本是要让你改变你妈屁股阳光是靠拉开的。这脑阳光变样大呢你妈屁股是强大好差开的。这位妹你妈里啊得买买的推推怕看见就没人得理啊你啦。你妈里啊看来大院嘛没看见手妈多给他们。都这个怕看见啊没来好的啊配来好的。大家啊哭了我们这么家你你要来提了一切嘛。怕给你记得别那些别老高门来了表示别目标呢。这脑袋你妈屁股悄悄悠悠怕给你就不露乱色拉嘞。怕给你就爱了屁端昂屁老端的努力过来来啥钱钱谁就不拉嘞。都如讲这脑袋也带没了别乖乖也让跑了。你都要的这边洗澡外面过开忙机要让心里的嘞。这脑袋一年嘛思维你的书那有嘛骗没了送下来的。不他妈走你呢真的话门的里不来用机是有多路过开毛机也将我送上呢。不如嘛送上路庙。今天妈来的哭表情啊过开毛机也将我送上呢。不来大大瑞也生你生他我地来呢。对了过年嘛路庙去过年也没啥。阿那过去墓碑了生人大瑞我不能拿不来的独立帮妈很钱好钱呢。这就你要的嘛那他生你表家呢。我姐姐在高楼内面骂人呢，奶奶漂流过外，奶奶老奶奶也老家嘞。大家来一家内谈好，奶奶过对奶奶也来看，这老爷身体爱的不来对包，脸上没笑容。都说我不能呢，上校也没啥，最多的包，俺进来了个奶奶老凶猛了嘞。这老话俺老丈随便伢个邓有英，算阿姐妈嘞。格林那片将我身为上了三人救助兵，你俩开了我的亚米的。哎，这个嘛，格林那片嘛，地面是也将我包围身为上拉开的。地面是个，这下屋里上那的米路来路里亚地家的。地面是个，都要上小木奥马路道那个这样面大山泥滩子开的。屋里呢，你二舅的，生意相当不远，这样面大山生意难么？都也面了我二位二位，屋里呢，你的双脚彻底给我敲不开的。对面是要找我弟的接电话来，那些云山的伢的，不来这大路也是要对你耐心了的。
အဲ့ဒီအချိန်ရစပြီးတော့ပလိုက်တွေပေါ်မြင်နေကျွန်တော်အမြင်နဲ့ရင်ထဲမှာစူတချောင်းထက်ဆူတော့တာပဲဒီလိုနဲ့ကျွန်တော်ကမန္တလေးမှာခဏနေစိတ်ကူးတစ်ခုပေါ်ခဲ့တယ်အဲ့ဒါကတော့တခြားမဟုတ်ဘူးပလိုက်ကိုခင်မောင်ကြီးကိုရှိုင်းနဲ့ပြည်သူလူထုအပေါ်အနိုင်ကျင့်နေတဲ့ပလိုက်တပ်ဖွဲ့ဝင်တွေကိုသင်ခန်းစာပေးကျင်လာတာပဲဒါကြောင့်မန္တလေးမြို့မှာနေထိုင်တဲ့လူမိုက်တယောက်ကိုငှားပြီးပလိုက်တွေကိုဒုက္ခပေးဖို့ကြံခဲ့တယ်ဒါပေမဲ့အဲ့ဒီလူမိုက်ကိုငှားပြီးညမှာပဲကျွန်တော်ရဲ့စိတ်ထဲအတွေးတစ်ခုဝင်လာတယ်အဲ့ဒါကျွန်တော်ဟာပညာတတ်တယောက်ပညာတတ်သူတယောက်ဟာလမ်းဘေးကလူမိုက်အထာနဲ့ရံကားလို့မသိလောက်ဘူးဘာလို့ပဲလုံးလုံးညံနေချင်းချင်းပြီးလောက်ရမယ်ဆိုတာနဲ့အဲ့လိုမှမဟုတ်ရင်လူရင်းမရောက်ပဲလက်ခုလက်မှာကြံရွယ်ထားသမျှပြတ်သုံးကုန်မှာဆိုတဲ့အတွေ့ပဲဒါကြောင့်မို့လို့ကျွန်တော်ဟာအဲ့ဒီညမှာပဲတညလုံးစဉ်းစားပြီးလူမိုက်ကိုပေးတဲ့ငွေကိုအစွန်းခံလိုက်တယ်ဒါပေမဲ့သူ့ထံကအကူအညီတောင်းခဲ့တယ်အဲ့ဒါတခြားမဟုတ်ဘူးမန္တလေးမြို့ကအတော်ဆုံးနဲ့နာမည်ကြီးဗဘုဆရာတယောက်ကိုရှာပေးဖို့ပဲလူမိုက်ဟာကျွန်တော်စီကနေထွက်သွားပြီးနှစ်ရက်လောက်အကြာမှာပြန်ရောက်လာခဲ့တယ်သူကလူတယောက်ထံခေါ်သွားတယ်။အဲ့ဒီလူကတော့ဘဘူးဆရာကြီးဥဘိုးဟန်ပဲ။ဘဘူးဆရာကြီးဥဘိုးဟန်စီကိုရောက်တဲ့အခါကျွန်တော်ဟာပုံကြမ်းခဲချစ်ထားတဲ့တရားဥပဒေဆောင်နတ်သမီးရုတ်ထုကိုပြပေး။ဒီပုံနဲ့ရအတိုင်းနတ်သမီးရုတ်ထုသုံးခုထုဆက်ပေးဖို့အလောက်အနံခဲ့တယ်။နတ်သမီးရုတ်ထုရဲ့မျက်လုံးတွေကိုအဝိမစီရတဲ့အတိတ်ပဲကတော့မင်းတို့ဥပဒေမဲ့လုံနေတာကိုငါမြင်နေဆိုတဲ့သဘောပဲ။ချိန်ဝင်ကိုအောက်နှိပ်ထားပြီးဓာတ်ကိုမြောက်ထားတာကတော့တရားစီရင်ပြီးလို့တန်ခတ်ပြီးပြီဆိုတဲ့အထိပ္ပယ်ပါအဲ့ဒီရုပ်ထုထုတဲ့အခါမှလည်းပလက်တွေတဲလွန်စားရှာမြအောင်ဆရာကြီးဥဘိုဟန်ရဲ့အမတ်အသားတွေမထည့်ဖို့တခါတည်းမှာခဲ့တယ်ရုပ်ထုကိုအနံပြီးတဲ့နောက်အလုပ်ကိစ္စလေးရှိလို့ရန်ကုန်ကိုပြန်ဆင်းခဲ့တယ်အဲ့ဒီအခါမှပဲကျွန်တော်အတွက်စိုက်ဝင်နေတဲ့စူးတချောင်းနှုတ်ဖို့အခွင့်အရေးရခဲ့တယ်တခြားမဟုတ်ဘူးကောင်းဝင်စိတ်ကနေရန်ကုန်ပြတ်မဲ့တင်းမော့ပေါ်မှာကျွန်တော်ရဲ့ရန်သူတော်ကိုခေမောင်ကြီးကိုတွေ့ကြရတယ်။ကိုခေမောင်ကြီးနဲ့ကျွန်တော်ဟာတင်းမော့တစည်းတဲ့အတူတူစီးခဲ့ကြတယ်။သူကကျွန်တော်မမှတ်မိဘူး။ကျွန်တော်ကတော့တရားပါစိတ်ထင်ရနဲ့မို့သူ့ကိုမှတ်မိနေခဲ့တယ်။ရန်ကုန်ကိုရောက်တော့ကျွန်တော်ဟာသူ့နောက်ကိုလိုက်ဆောင်ဆန်းခဲ့ရတယ်။ကိုခေမောင်ကြီးဟာကြည့်နေနိုင်ကမှရာဇဝဲအုပ်ယာတို့နဲ့တာဝန်ထမ်းဆောင်နေခဲ့တယ်ဆိုတာကိုသိလိုက်ရတာပဲ။ပထမတော့ကျွန်တော်ကရာဇဝဲအုပ်ခေမောင်ကြီးကိုမြင်မြင်ချင်းတက်ချင်စိတ်တော်တော်လေးမျိုးသိပ်ထားရတယ်။တခါတည်းတက်ရင်ရပါမယ်မတက်ခဲ့ဘူး။ဘာလို့လဲဆိုတော့ကျွန်တော်ကြံစီထားတာတွေအပြတ်မခံနိုင်တော့ဘူး။ဖြည်းဖြည်းချင်းအချိန်ယူပြီးတက်မယ်လို့ပဲတွေးလိုက်တယ်။ဘဘူးရုပ်တရားလည်းမရသေးတော့အချိန်အတိုင်းတာတစ်ခုထိစောင့်နေတယ်။ဒီလိုနဲ့လာအနေငယ်ကြားတဲ့အခါမှာဘဘူးရုပ်တရားကျွန်တော်နေတဲ့ရန်ကုန်အိမ်ကိုဆက်ဆက်ညံ့ညံ့ရောက်လာခဲ့တယ်။မန္တလေးကလူမတ်ဆိုတဲ့လူပို့လိုက်တာလေဒါပေမဲ့ကျွန်တော်ကအဲ့ဒီရုပ်တုတွေကိုချက်ချက်အသုံးချခွင့်မရခဲ့ဘူးဘာလို့လဲဆိုတော့စိတ်ပညာနဲ့ပတ်သက်ပြီးပညာတော်သင်ယူခွင့်ကြလာလို့ဥရောပကိုထွက်ဖို့အကြောင်းဖန်လာခဲ့တယ်ကျွန်တော်ဟာညီမလေးကိုငွေစားမိဘတွေနဲ့ထားခဲ့ပြီးအင်္ဂလန်ပြည်ကိုထွက်ခဲ့ရတော့တယ်ကျွန်တော်အင်္ဂလန်ပြည်မှာရှိနေတော့ငွေစားမိဘတွေဟာဖျားဝှက်ထွက်ရင်အက်ဆီဒန့်တစ်ခုနဲ့ဆုံးမသွားပြန်တယ်ဒါကြောင့်ရန်ကုန်မှာအဖော်မဲ့နေတဲ့ညီမလေးကဇာတိရွာကိုပြန်သွားခဲ့ရတယ်။ဒီလိုနဲ့နှစ်အနည်းငယ်ကြာပြီးတဲ့နောက်မှာကျွန်တော်ဟာမြန်မာပြည်ကိုပြန်လာခဲ့တယ်။မွေးစားမိဘတွေရဲ့အုပ်ကိုသွားခရော့ပြီးရန်ကုန်မှာပဲနေခဲ့တယ်။ညီမလေးကိုလည်းရန်ကုန်အိမ်ကိုပြန်ခေါ်ခဲ့တယ်။ဖြစ်ချင်တော့ညီမလေးကရန်ကုန်အိမ်ကိုရောက်တာနဲ့မပြောတော့ဘူး။သူဟာငယ်စဉ်ကလေးကမိဘအယွန်းနဲ့ဆုံရှုံခဲ့တာကိုခံခဲ့ရတယ်လို့ကြည့်တဲ့အခါမှာလဲမွေးစားမိဘတွေကိုထပ်ပြီးဆုံးရှုံးခဲ့ရတာမို့စိတ်ကြဝေဒနာကမသိမသာခံစားနေရတယ်။ကျွန်တော်လဲညီမလေးရဲ့ဝေဒနာကိုသတိထားမိပြီးရန်ကုန်အိမ်မှာမနေဖို့ဆုံးဖြတ်လိုက်တယ်။ဒါကြောင့်ရန်ကုန်ကအိမ်ကိုရောက်ပြီးဇာတိနဲ့အနီးဆုံးမုံရွာမြို့မှာနေအိမ်တစ်လုံးဝင်ပြီးတော့မုံနှမနဲ့အတူတူနေကြတယ်။ပြီးတော့ညီမလေးရဲ့စိတ်ဝေဒနာကိုလဲကုသပေးခဲ့တယ်။ကျွန်တော်ကတော့ရန်ကုန်ကိုမကြာခဏဆင်းပြီးကျန်ရထားတဲ့အစီအစဉ်ကိုဖြစ်မြောက်အောင်လုပ်ဖို့ကြိုးစားခဲ့တယ်။ကိုခေမောင်ကြီးကိုစုံစမ်းကြည့်တော့ရန်ကုန်မှာပဲရှိနေသေးတယ်။ဒါပေမဲ့ကျင့်တဲ့တိုင်းကမှမဟုတ်တော့ဘူး။အသက်ဖွဲ့ထားတဲ့မြို့ပြပလိတ်အဖွဲ့ရဲ့ဌာနအုပ်ဖြစ်နေပြီ။ဒီလိုနဲ့တနေ့ကျွန်တော်ကြံစီထားတဲ့နေရာကိုရောက်လာခဲ့တယ်။အိန္ဒိယဌာနအုပ်ကိုခေမောင်ကြီးရဲ့တပည့်ပလိတ်သက်တာကိုမောင်းထုံးအောင်
အရက်ဆိုင်ကနေဖမ်းခေါ်ပြီးတင်ငယ်ကျောင်းမှာရှိတဲ့ချန်တချောင်းကိုဖမ်းခေါ်ခဲ့တယ်။ဒီနေရာမှာလည်းကြုတ်တစ်ခုတော့ပြောရအောင်မယ်။ပလိတ်တဖွဲနဲ့ရင်ဆိုင်ရမှာမို့တချို့နေရာတွေမှာကျွန်တော်တယောက်တည်းမစွမ်းဆောင်နိုင်ဘူး။ဒါကြောင့်ငကိုရေကပလိတ်နဲ့ရန်ညိုးရန်စားရှိတဲ့စံအုံးဆိုတဲ့လူမတ်ကိုအခကျင်းငွေများများပေးပြီးငှားခဲ့တယ်။ပထမအချက်အနေနဲ့ကျွန်တော်အဓိကဂလက်စားချေရမယ်ကိုခင်မောင်ကြီးအောင်။စိတ်ဒုက္ခအရင်ပေးဖို့ကြင်ခဲ့တယ်။ဒီတော့ကိုခင်မောင်ကြီးရဲ့လက်အောက်မှာတာဝန်ထမ်းဆောင်နေတဲ့ပလိတ်တပ်သားတွေကကျွန်တော်ရဲ့ပြစ်မှတ်ထဲပါဝင်လာတယ်။ကျွန်တော်ရဲ့လက်စားချေမှုစပြီဆိုတာနဲ့စံအုံးနဲ့သူတို့ပဲကမောက်ထုံးကိုဖမ်းခေါ်ခဲ့ပြီးကျွန်တော်ရှိတဲ့နေရာကိုခေါ်လာခဲ့တယ်။ကျွန်တော်ကတော့မောက်ထုံးကိုတက်ပြီးတာနဲ့နှလုံးနဲ့မျက်လုံးကိုဖောက်ပြီးဂုံးနဲ့အိတ်တွေထည့်လိုက်တယ်။မျက်လုံးကိုဖောက်ရတဲ့အကြောင်းကအမတ်တရားကိုမြင်အောင်မကြည့်တတ်ပဲအပူတက်တက်ပါနေတယ်လို့ဖြစ်နေတဲ့အတွက်မင်းတို့မျက်လုံးဟာမြင်နေလဲမထူးဘူးဆိုပြီးဖောက်ခဲ့တာ။နှလုံးကိုဖောက်ထုတ်တာကတော့ရှင်းပါတယ်။ကိုချင်းစာနာစိတ်မရှိလို့ပဲ။အဲ့လိုလုပ်ပြီးတာနဲ့အလောင်းကိုခြံထဲမှာတရက်လောက်ထားပြီးနောက်တနေ့ညနေမှာငှားရမ်းထားတဲ့မော်တော်ကားတစ်စီးကိုကျွန်တော်ကိုယ်တိုင်မောင်းစအောင်နဲ့အတူပကိုးကလပ်ကိုထွက်ခဲ့တယ်။ပကိုးကလပ်နောက်ရောက်တာနဲ့အထက်ကလူရဲလူချေကိုဝင်ကြည့်ပြီးကျွန်တော်တို့ဟာဂုံနီအိတ်ကိုပြစ်ထားခဲ့ကြတယ်။ပြီးတာနဲ့အုတ်တိုင်းရဲ့တစ်ဖက်မှာနတ်သမီးရုပ်ထုကိုထားခဲ့ကြတာပဲ။အဲ့ဒီအချိန်အားစပြီးတော့ပလိတ်တပ်ဖွဲ့ကိုစင်ခေါ်တဲ့ကျွန်တော်ရဲ့ဂိမ်းကစားနည်းဟာစတင်ခဲ့ပြီ။နောက်တော့ကျွန်တော်ကကန်တော်ကြီးဆောင်မှာတာဝန်ကျနေတဲ့စာချင်းမောင်နှံကိုဖမ်းပြီးထုံးစံအတိုင်းစီရင်ခဲ့တယ်။အဲ့ဒီအခါမှာလဲဘေးနာခြုံထဲမှာနတ်သမီးရုပ်တုကိုပလိတ်တွေမြင်သာအောင်ထားခဲ့တယ်။နတ်သမီးရုပ်တုကသုံးရုပ်ပဲထုထားတာမို့နောက်ဆုံးတစ်ရုပ်ပဲကျန်တော့တယ်။အဲ့ဒီရုပ်တုကကျွန်တော်ရဲ့ရန်သူတော်ကိုခင်မောင်ကြီးအတွက်ဖြစ်နေတာ။ကိုခင်မောင်ကြီးကိုတော့ကျွန်တော်ကတတ်ဖို့မလွယ်သေးဘူး။အချိန်တစ်ခုအထိဆောင်ရမယ်လို့တွေးခဲ့မိတယ်။ဘာလို့လဲဆိုတော့ပလိတ်တွေနဲ့ဆီယန်နေစုံနောက်တွေကပလိတ်တပ်ဖွဲ့ဝင်တွေအသက်ခံရတာနဲ့ပတ်သက်ပြီးရန်ကုန်မြို့တစ်ခွဲမှာလုံခြုံရေးအထူးတိုးမြင့်ထားတယ်။အဲ့ဒီအမှုနဲ့ပတ်သက်ပြီးလဲစုံနောက်လောကရဲ့ဘယင်းလိုတတ်မှတ်ခံထားရတဲ့ကိုမင်းကောင်ကိုယ်တိုင်စိတ်ဝင်တစားဖော်ထုတ်နေတယ်လို့သတင်းစာတွေကရေးသားဖော်ပြလာကြတယ်။ကျွန်တော်နဲ့ကိုမင်းကောင်ဟာအဲ့ဒီရပ်ပိုင်းအတွင်းမှာပဲရန်ကုန်ကဂုံးတီးရရှိလူကြီးလူကောင်းတွေနဲ့အတူတူရှိနေကြအောင်အလေးပိုင်းပြဖို့ဂျူဘလီဟောမှာလုပ်ခဲ့တဲ့ကျွန်တော်ရဲ့ဧကဘောမှာဆုံခဲ့ကြသေးတယ်။ကျွန်တော်ဟာကိုမင်းကောင်ကိုယ်တိုင်ပတ်ဝန်းလာပြီမို့ကိုခင်မောင်ကြီးကိုလှုပ်ချင်မို့ရက်အနေငယ်နောက်ဆုတ်လိုက်ရတယ်။ဖြစ်ချင်တော့ရန်ကုန်ကိုခဏခေါ်ထားတဲ့ကျွန်တော်ရဲ့ညီမရွှေတကုံဖះဖူးချင်တယ်လို့ပြောလို့ဖះကိုလိုက်ပို့တဲ့အချိန်ဖះအောင်နဲ့ဘပူးဆန်တွေကဆင်းလာတဲ့ကိုမင်းကောင်နဲ့အိုင်ပီသိမ့်ဖီတို့တွေ့ခဲ့ရတယ်။ကျွန်တော်ဟာဘပူးတန်းကနဲ့ဆင်းလာတဲ့ကိုမင်းကောင်ကိုမြင်လာနဲ့နတ်သမီးရုတ်တုနဲ့ပတ်သက်ပြီးတဲလွန်စားကိုရှာတွေ့သွားပြီဆိုတာသိလိုက်ရတယ်။နောက်တော့ကျွန်တော်တို့မောင်မနှစ်ယောက်တည်းတဲ့ Strand Hotel ကိုပြန်ပြီးနတ်သမီးရုတ်ထုကိုဆစ်ဆစ်ဆက်ဆက်ပြန်ပြီးကြည့်လိုက်တဲ့အချိန်နတ်သမီးရုတ်ထုရဲ့ပားပြင်ပေါ်ကတနခါးရလေးကိုတွေ့ရတော့တယ်တွေ့တွေ့ချင်းကျွန်တော်စိတ်ဆိုးပြီးဒေါသတွေတအားထွက်လာတယ်ဒါကြောင့်မန္တလေးမှာရှိတဲ့ဗပုဆရာကြီးဦးပိုးဟန်ကိုအချိန်မီတတ်ဖို့စုံစမ်းကြည့်တော့လူမတ်တယောက်ရဲ့လက်ချက်နဲ့မျက်လုံးကွယ်နေတာနှစ်အတော်ကြာနေပြီဖြစ်ကြောင်းသိလိုက်ရတယ်ကြည့်ရတာကျွန်တော်ခန့်လိုက်တဲ့လူမတ်ကပတ်စံနေရောမပေးချင်တာနဲ့ဆရာကြီးရဲ့မျက်နှာကိုအစစ်နဲ့ပတ်ခဲ့ပုံရတယ်။ဆရာကြီးဦးပိုးဟန်ကမျက်စိမမြင်ရတော့တာမို့ကျွန်တော်ရဲ့ပုံစံကိုမပြောနိုင်တော့တယ်လို့မန္တလေးကလူမိုက်ဟာလဲရွှေစာရံဖျားပွဲသွားရင်ရေချိုးရကရင်းနဲ့တည်သွားတယ်တဲ့။အဲဒီခါကျကျွန်တော်တော်တော်လေးကိုစိတ်အေးသွားခဲ့ရတယ်။ဒါပေမဲ့ကိုမင်းကောင်ကတော့ရှော့မတွက်တင့်မထင်မသတိနဲ့နေခဲ့တယ်။ထင်းတဲ့အတိုင်းမှာပဲကိုမင်းကောင်ဟာရန်ကုန်ကနေမန္တလေးဆင်းသွားတဲ့အကြောင်းကြားလိုက်ရတယ်။အဲ့ဒီအချိန်မှာပဲဖြစ်ချင်တော့စာအုံးနဲ့သူတပည့်တို့ကျင်းမြင်တိုင်းဘူရာမှာစာကျင်မောင်လာရဲ့အလောင်းတော်ပြစ်တာကိုလင်းလင်းကလေးတယောက်ကမြင်သွားတယ်။အဲ့ဒီကလေးကိုဆီယန်နီကခေါ်ဆစ်နေတာကိုကျွန်တော်သိလိုက်ရတဲ့အချိန်စာအုံးနဲ့သူတပည့်ကိုအရက်မူးအောင်တိုက်မူးနေတဲ့အချိန်လက်ဆဖြောက်လိုက်တယ်။ဒါအပြင်တစ်ချက်ကိုနှစ်ချက်ပြတ်ဆိုသလိုကျွန်တော်စုံစမ်းထောက်လန်းနေတဲ့ကိုမင်းကောင်ရဲ့မိတ်ဆွေကြီးအိုင်ပီသိန်းဖေရဲ့အိမ်ကိုချင်းချောက်တဲ့အနေနဲ့စံအုံးရဲ့အလောင်းကိုပို့ပေးခဲ့တယ်။စံအုံးအလောင်းပို့ဖို့အတွက်လည်းကျွန်တော်ကခေါင်းမစားခဲ့ရပါဘူး။ဘာဖြစ်လို့လဲဆိုတော့အိုင်ပီသိန်းဖေကဘုံဘေဘာမာကုမ္ပဏီအယောင်ပြခန်းကနေစပိန်ကျွန်းဘီရိုတလုံးမှားနေတာကိုတွေ့ခဲ့ရလို့လေ
ဒါကြောင့်ကျွန်တော်ဟာမထင်မရှားပြိဘောကဆိုင်ကနေဘီရိုတလုံးကိုဝယ်ကျွန်တော်ညမလေးကိုကုမ္ပဏီဝန်ထမ်းဟန်ဆောင်မှုအကူအညီတောင်းပြီးဘုံဘေဘာမှကုမ္ပဏီရောက်ပို့ရလို့လို့နဲ့အန်ပီသိမ့်ဖင်ရဲ့အိမ်ကိုပို့ပေးခဲ့တာပဲအလုံသမားတွေရဲ့ကားတော့ကုလူတွေကိုငှားရတာပေါ့သူတို့ကအထဲမှာအလောင်းပါမှမသိဘူးလေကျွန်တော်ညမလေးလည်းမသိဘူးကောင်းမောင်းတာကလည်းကျွန်တော်ကိုယ်တိုင်ပဲအထဲအောင်မှပြီးတော့လည်းကျွန်တော်ကိုယ်တိုင်ပါပဲအဲ့ဒီနောက်တော့ကျွန်တော်ဟာဟိုတယ်ကိုပြန်ပြီးပုံမှန်အတိုင်းနေခဲ့တယ်ဒါပေမဲ့နောက်ရက်မှာပဲမန္တလေးကနေကျွန်တော်ခိုင်းထားတဲ့လူတယောက်ဖုန်းဆက်လာတယ်ဆုံးနောက်ကိုမင်းကောင်ကဘဘူးဆရာကြီးဦးဘိုးဟန်ရဲ့အိမ်ကိုနှစ်ခေါက်တိတိသွားခဲ့တယ်ဆိုတဲ့အကြောင်းပါဒါဟာကျွန်တော်အတွက်ကြီးမားတဲ့အန်ဒီရဲ့အချက်ပေးတယ်မယ်။ကိုမင်းခေါင်ဟာစုံတော့လောက်ဖို့အတွက်ဖျားသခင်ကမွေးဖွားပေးခဲ့တဲ့သူ။သူ့လိုလူဟာအကြောင်းကိစ္စမရှိဘဲနေရာတစ်ခုတနေ့တည်းနှစ်ခါသွားရလောက်အောင်တုံးအားတဲ့လူမှမဟုတ်တာ။ဒါဆိုရင်တင်းနီနီနဲ့တဲလွန်စာရသွားပြီဆိုတာရေးမိလိုက်ပြီ။ကိုမင်းခေါင်ဖမ်းမိခင်ကိုခင်မောင်ကြီးကိုအမြဲဆုံးလက်စားချေရမယ်လို့ဆုံးဖြတ်ခဲ့တယ်။နောက်တနေ့ရောက်တော့ကျွန်တော်ပလက်ယုံကြည်ဘက်ကိုကားနဲ့ထွက်ခဲ့တယ်။ဖြစ်ချင်တော့ကိုခင်မောင်ကြီးကို IP သိမ့်ဖီတို့ IP ဘာတောင်းတို့နဲ့ထမင်းစားနေတာကိုတွေ့လိုက်ရပြီ။အဝေးရနဲ့ခဏဆောင့်ကြည့်နေခဲ့တယ်။နောက်တော့ကိုခင်မောင်ကြီးကထမင်းဝိုင်းကနေအရင်ထထွက်ပြီးယုံနဲ့ပြောင်းသွားတယ်။သိမ့်မကြခဲ့ IP သိမ့်ဖီတို့လည်းထမင်းဆိုင်ကနေထွက်သွားခဲ့ကြတယ်။ပလက်တွေကယုံနဲ့မှကိုအလုံးနဲ့ကိုရှုံနေကြတယ်။အချိန်နည်းနည်းကြောင်စောင့်ပြီးမှပလက်တွေအလစ်မှာကျွန်တော်ကကိုခင်မောင်ကြီးရဲ့ရုံးငန်းထဲကိုဝင်ထမင်းစိတ်တက်ပြီးအိမ်ကနေတဲ့သူ့ကိုအသင့်ပါလာတဲ့ဓာတ်နဲ့နှလုံးနေရာကိုတုံးလေးချက်ဆက်ထိုးခဲ့လိုက်တယ်။နောက်တော့နတ်သမီးရုပ်ထုကိုဇပွဲပေါ်မှာမှောက်ရက်ထားခဲ့တယ်။နတ်သမီးရုပ်ထုကိုမှောက်ရက်ထားခဲ့ရတဲ့အထိပယ်ကပလက်တဖွဲ့ကျွန်တော်ရဲ့ကစားနေဟာပြီးဆုံးသွားပြီဆိုတဲ့အထိပယ်ပေါ့။ကျွန်တော်ဟာကိုခင်မောင်ကြီးကိုတက်ပြီးတာနဲ့ဟိုတယ်မှာကျန်နေတဲ့ညီမလေးစီကိုပြန်လာခဲ့တယ်။အဲ့နောက်မှာတော့ညီမလေးကိုသင်္ဘောစိတ်အထိလိုက်ပို့ပြီးသင်္ဘောထွက်တဲ့အထိစောင့်ပြီးခဲ့တယ်။ကျွန်တော်ကတော့ရန်ကုန်မှာအလောက်ကိစ္စလေးတွေကြံ့နေသေးလို့နောက်ရက်မှအေးအေးဆေးဆေးပြန်မယ်လို့စဉ်းစားခဲ့ပါတယ်။ညီမလေးလိုက်သွားတဲ့သင်္ဘောထွက်သွားတာနဲ့ဟိုတယ်ကိုပြန်လာပြီးအခန်းထဲရောက်တဲ့အချိန်မှာပဲကိုမင်းကောင်ရဲ့ဖန်ဆင်းမှုကိုခံခဲ့ရပါတယ်။ဒေါက်တာရန်ကျော်ကနတ်သမီးရုပ်ထုတွေကိုထုစစ်ခံရတဲ့ရည်ရွယ်ချက်တွေနဲ့ပလိတ်တပ်ဖွဲ့ဝင်တွေကိုတက်ခရရတဲ့အကြောင်းတွေကိုဝန်ခံပြောကြားလိုက်တယ်။ကျွန်ုပ်တို့လည်းဒေါက်တာရန်ကျော်ဆရာထွက်ဆိုချက်ကိုယူခဲ့ပြီး CID ကိုပြန်လာခဲ့ကြတယ်။အပြန်ဗိုက်ဆာလာတာကြောင့်တရုတ်ခောက်ဆွဲဆိုင်တဆိုင်မှာဝင်ပြီးစားတောက်လိုက်ကြတယ်။အဲ့လိုစားတောက်ပြီးလို့အချိုတဲကြတဲ့အခါကိုပါတောင်းကတော်သေးတာပေါ့ဗျာ။ဒေါက်တာရန်ကျော်ရဲ့ညီမဖြစ်သူကလူတက်မှုမှာကြံ့ရပါအဖြစ်မပါလို့နမောချောချောလာလာလေးနဲ့ထောင်ကျရင်အခက်တာနှမျိုးစရာကြီးပဲဒါနဲ့ဒေါက်တာရင်ကျောက်ရဲ့ညီမတင်းမိုးနဲ့ပြန်မဲဆိုတာကိုခမရဘယ်လိုလုပ်ပြီးသိရလဲဒါကတော့ရှင်းပါတယ်ကျောက်ဆော့ဆော့ဟာပြောခဲ့တယ်လေပြန်ရောက်ရောက်ချင်းဒေါက်တာရင်ကျောက်တို့မောင်နှမတဲတဲ့ဟိုတယ်ကိုသွားခဲ့တယ်ဆိုတာအဲ့ဒီမှာဟိုတယ်မန်နေဂျာဒီကနေ့ပဲဒေါက်တာရင်ကျောက်ရဲ့ညီမပြန်တော့မလို့အခန်းတစ်ခန်းပြန်အပ်ထားတဲ့အကြောင်းအခုသူတို့အပြင်သွားနေတဲ့အကြောင်းပြောပြလို့သိရတာပါမတ်တီတာအနေနဲ့လူတက်မှုထဲမှာကြံ့ရပါမပါကတော့မင်းကောင်ကအဲ့လိုပြောပြီးသူ့ရဲ့ဘောင်းမီအိတ်ထဲကတစုံတစ်ခုဆဲထုတ်လိုက်တယ်မင်းကောင်ဆဲထုတ်လိုက်တဲ့အရာကတခြားမဟုတ်အနည်းရောင်ပဝါလေးတစ်ထည်ဒါလေးကိုမင်းကပလက်ယုံကြည်ရဲ့အဝင်ပေါက်မှာတွေ့ခဲ့တာအိုင်ပြီးတော့မှတ်မိသလားတော့မသိဘူးကျွတ်တို့ရွှေတကုံဖျားမှာဒေါက်တာရန်ကျော်တို့မောင်နှမနဲ့တွေ့တော့သူညမမက်တီတာကင်ထားတဲ့ပေါ်ဝါလေးလေအဲ့ဒီအခါကျမှကျဉ်ုပ်လေကိုခင်မောင်ကြီးရဲ့ရုံးခန်းထဲမှာမင်းကပလက်တက်သားတူဦးကိုကိုမင်းကောင်မေးလိုက်တဲ့ပေါ်ဝါအနည်းအောင်တစ်ထဲနဲ့အမျိုးသမီးတူဦးတယောက်ကိုတွေ့လိုက်လားအဲ့ဒီစကားကိုပြန်မှတ်မိလေပလက်တက်သားရဲ့ပြန်ပြေချက်ရဒီအမျိုးသမီးကကိုခင်မောင်ကြီးသိဆုံးနေတာ哦ပလက်တွေမတွေ့ရတဲ့အချိန်အနည်းငယ်တွင်ယုံနေကနေထွက်သွားတယ်လို့ဆိုတယ်။ဒါဆိုကျွန်ုပ်လည်းကိုမင်းကောင်ရဲ့လက်ထက်ရပဝါကိုကြည့်ပြီးတစုံတစ်ခုမျိုးပြန်လိုက်တယ်။အဲဒီခါကိုမင်းကောင်ကပဝါကိုပြန်သိရင်ကျွန်ုပ်ကတချို့ယာတွေကလူလာထက်ပိုတင့်နေဆက်ရှုပ်ရတယ်အိုင်ပီမသိဘဲနေတော့ပိုကောင်းပါတယ်။ပြီးတော့ကျုပ်တို့ဟာလူတွေရဲ့ရင်ထဲမှာစိုက်ဝင်နေတဲ့စူးတွေကို
cô nhìn vì xuất thông bí bộ về chú ra tệ này. Thì kể lô, ấy lô xuất thông mà bế nào một sợi nào. Ấy lô yê dì nè xú về nì nè xú cháu ngô. Bố bí xa vui ạ ở bó à nì, lãn nè phí đô nào nhìn mà lâu tệ mô. Cô mấy ngọt ngà ấy lô bíu vì ở quê ổ nghe chinh nì nè. Bí đô mà, ở khu lê lưu tâm mù rì ô. Cô rai chú lòn cháu phong chạm bí đè tìa khăn ngô mít nè bí bè. Ai bí đô tao yên chê bà rè lô bíu yên. Sai nè gà nè trọt bá khe bà rò rè. Chân đầu lê cô mấy ngọt yên chó bí ngô chì lô. Khám nhá hà lê yông yì ô. Nà lông yì bà bí dông nè lù bà lá lô tùy tò mì lại bà rò rè. Bà rè tà nhá xì. Nà tà mì yô tù xô tò bò zàn lăng lì rò tì lò bà vè nò. Nà xin ไซซีอ่ะยัญญะติซาโอ้แลเจซูทูเบติชิดะลอไซซีอ่ะยัญญะติซาโอ้แลเจซูทูเบติชิบาระชิดีซะลันเลโกติเสปี้เกเรตุกะรอจัมมะตะคูมีเวผิดบาระปะริตะญะอาลองเมกังกองจินจอชินจินจัมมะชินเลโกอะเซนทาวระปะไซไนจาบาเซชิ.